ရုပ်တရားတွေကိုလေ့လာသုံးသပ်တဲ့အခါမှာရုပ်တို့ရဲ့ဖြစ်စဉ်ကိုလေ့လာသုံးသပ်မှုပါလေအရေးကြီးတယ်မိမိတို့တဏ္ဍာမှာရုပ်တရားတွေဟာဘဝတစ်ခုအစပြုတဲ့အချိန်ကစပြီးဘယ်လိုဖြစ်ပြီးဘယ်လိုဆုံးသက်သွားကြတယ်ဆိုတာသိရှိဖို့ပေါ့အဓိကအကြောင်းဖြစ်တဲ့ကံစိတ်ဥဒုအာဟာရကံကြောင့်ဖြစ်တဲ့ရုပ်တွေစိတ်ကြောင့်ဖြစ်တဲ့ရုပ်တွေဥဒုကြောင့်ဖြစ်တဲ့ရုပ်တွေအာဟာရကြောင့်ဖြစ်တဲ့ရုပ်တွေလို့ကြောင်းတစ်မျိုးမျိုးချောင်းရုပ်တွေဟာဖြစ်ပေါ်ပြီးတော့လာကြတယ်အဲ့ဒီမှာပဋိသင်္ဍေကိုဖြစ်စေတဲ့ကံပရိသေဆိုတဲ့အကျိုးဖြစ်ပေါ်စေတဲ့ကံတရားဟာကမ္မဇယုတ်ကိုလည်းပဲပရိသေစိတ်နဲ့ပြိုင်တူဖြစ်စေလိုက်တာအဲ့တော့ယုတ်နဲ့နာဟာလူသားတွေအနေနဲ့ပြောမှဆိုရင်ဘဝတစ်ခုမှာယုတ်နဲ့နာဟာပြိုင်တူဖြစ်လာတာဘယ်သူကြောင့်ဖြစ်လာတာတုံးဆိုကံကြောင့်ဖြစ်လာတာအဲ့ဒါကိုကံဒီကမ္မဇယုတ်တို့ကိုဘုံနှင်းတတ္တဝါအာလျောစွာပရိသေစိတ်ဥပခဏမှာအစပြု၍ဘဝတစ်ခုအတွင်ဆင်ဆက်မပြတ်ဖြစ်နေစိတ်တိုင်းရဲ့ဥပခဏထီခဏဘင်ခဏတိုင်းမှာဖြစ်စေကြဒီဥပထီဘင်ဆိုတဲ့ဖြစ်တည်ပြက်ဆိုတဲ့ဒီခိုက်တန်လေးသုံးခုဟာစိတ်ရဲ့အခိုက်တန်အမြဲတမ်းတူတောင်းတယ်လို့ပြောတာသိက္ခူတူတောင်းတယ်ဥပခဏလေးဟာတမားအပြင်ပြောမယ်ဆိုလို့ရှိရင်တော့ဥပခဏသည်တစ်စက္ကန့်ရှိရင်ထီခဏကလည်းတစ်စက္ကန့်ဘင်ခဏကလည်းတစ်စက္ကန့်ဒီလိုမှတ်လို့လွယ်အောင်သို့တော့စိတ်ရဲ့လှည့်မြန်မှုဟာဒီတဲ့ပို့ပြီးတော့လှည့်မြန်တယ်လို့မရပါဘူးအဲ့တော့စိတ်ကလေးဟာဖြစ်တဲ့အချိန်ပိုင်းလေးကတစ်စက္ကန့်ဖြစ်ပြီးတော့မပြက်ခင်လေးမှာယက်တည်တာတစ်စက္ကန့်ပြက်သွားတာတစ်စက္ကန့်လို့အပိုင်းလေးတွေပိုင်းလေးတွေဒီလိုအချမ်းမြင်မှတ်သားလို့ရတာပေါ့အဲ့ဒီမှာလက်ဖြစ်တစ်ထွက်အတီးအတွင်းမှာဂရေတသိန်းလောက်စိတ်ဟာဖြစ်နိုင်ပြက်နိုင်တယ်လို့ဆိုအင်းဓမ္မလှင်မြန်တဲ့နှုံသားနဲ့ဖြစ်မှုပြက်မှုဟာအလွန်လှင်မြန်တဲ့စိတ်ဟာအလွန်လှင်မြန်တယ်ပေါ့အဲ့ဒီစိတ်16ချက်အတိုင်းတာတစ်ခုမှရုပ်တစ်ခုဟာဖြစ်ပြီးပြက်သွားတာအဲ့တော့စိတ်နဲ့ရုပ်ဟာရုပ်ကထီခဏမှာကြာပြီးတော့တည်ရှိမှုကြာပြီးတော့ဖြစ်တဲ့အခိုက်ကတော့တူတယ်ပြက်တဲ့အခိုက်မှာလည်းဟိုစိတ်ရဲ့အတိုင်းတာနဲ့တူတယ်ပေါ့သို့တော့ထီခဏမှာသူကရှည်လျားတယ်ရှည်လျားသည့်အတွက်ကြောင့်ရုပ်ရဲ့တက်တန်းကစိတ်တက်ခဏပေါင်းစိတ်ပေါင်း16ချက်ခန့်နဲ့ညီမျှတယ်လို့တိုင်းတာတစ်ခုကိုဒီလိုမှတ်သားကြအဲ့တော့ပြောမယ်ဆိုလို့ရှင်16စက္ကန့်လို့ပြောတာမဟုတ်ဘူး50စက္ကန့်လို့ပြောရမှာပေါ့နော်စိတ်ကလေးတစ်ခုက3စက္ကန့်လို့ဆိုလို့ရှိရင်စိတ်ပေါင်း16ချက်ကြတာ50နဲ့10စက္ကန့်လို့ပြောမှာနော်50စက္ကန့်ရုပ်ရည်ဖြစ်ဖြစ်ဒါမှတ်လို့လွယ်အောင်လို့ပြောပြတာမှတ်လို့လွယ်အောင်စက္ကန့်နဲ့ပြောတယ်50စက္ကန့်လောက်ရုပ်တစ်ခုရဲ့အတိုင်းအတာတစ်ခုဟာရှိတယ်လို့ဒီလိုမှတ်ရမှာပေါ့အဲ့တော့လူသားတွေအနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီကမ္မဇယုတ်တစ်ခုကမ္မဇယုတ်ရဲ့ပရိသေရိစိတ်ရဲ့ကမ္မဇယုတ်အချို့ရဲ့ပရိသေရိစိတ်ရဲ့မိခင်ဝမ်းထဲမှာတပြိုင်နက်စတင်ပြီးတော့ဖြစ်ပေါ်လာခဲ့တာအဲ့ဒါကိုပဲဖွဲ့စည်းလိုက်တဲ့အခါကလလရေကြီးလို့ခေါ်တယ်။
Kalala yeji lo sure teme. Kamazayo tonze pawin he. Daga, shibu yazaga, tonze pawin. Amyuda sre, amyuda bibi pimi. Amyuda mi sre, amyuda mi bibi dada, pime boguri dre. Kamazayo tonze. But either is a cleaner. Pawada kuma, behind you a sapuja. So I don't lose a day out. Bowman Ludadiao. Bowman Ludale, she did. Bowman Luda Solushi, eh? But either is a ga. Maha, we best say Shikurega, the Kubuchip. My best say Shikure, the Kubuchip. But do you need it? The city. Babilo, Maha, we best say go. Shikulu, Bjora, no Solushi. Do ye a young gangale? Shim you quite chabby of Yatara. Eddie Shim Yosra. A jammy nale wood, beat a mamma, they moody at Boguri, jammy nale on your messoe. Eddie Mahagudu Sesura. A dinya ne Sasabi Pied Mahagudu Sega, the mew. A dinya ne Sasamu Machine Mahagudu Sega, the mew. Solora, Kudo Gamu, Pite Kama, Adinya, Shite, Adinya, Mashi Wulu, Dilu Namu. Eri Namugo, Kanzajane, Tabiro, Quailite. Kanzajaga, Wamya Wanda, Pite, Tinin Shasha, Wanda Aya Pite. Now, Wanda Aya Mu, Matin Shabu, Suradaku. Wanda aya pshidago, Domanada dahagadalu kobiro. Wanda aya mu matinshaloshi, Ubeka dahagadalu. Oh, Kandahua nakushi. The Jamian Senaji, Wanda mu tinsharane, Wanda mu matinsharalu, derivio. Wanera maho, Wanda mube. Wanda mua, lai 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 si daga, the ku, Tama and the Tamio pshida, the ku. Ero, Adinya Shida ne Mashida, Dinaku, Kanzamu Nakune, Wanda Mu Shida ne, Wanda Mu Yoneda, Dinakune, Yolai Deka, Niku Nine Miodo, Leaves it on. That Jamie, oh, she coops it, Jamie and a little ball. The car Eddie Leguma say it, Chiniha, Bingo go a tetamia mipsilade. Taga the coup. Bingo got don't sign Piena Yaga. Now by Jama, Tamia Lare, Suraga the coup. Ero Bingo go up, Pipsy chin, Tatamia Gipsy, say a chainy. Now by Jarama, the Phoebe sends Abbey, Tamia Lare, a chainy. Eddie chainy, Nayane. Conaga, Leo, Nene Miola de Caja. She coops it. Jamie and Biolosi. Did she coo? Chigan Abjin Quetchab Yarese. Go go, Dana Gomu lo lo, Dila Guduwe, Saudi Saudi. Do you say Chini the Kuha Dilu Shida Devo? Dana Gomu ye, a Jew di Bido. Loden eh? So, Dia Joshi de Lu, di Bido, Lotan eh? Joshi de Jomishi, Umadu, Lotan lo lo de, Domo Dumiane Bido. Low by low, yellow, low day, so that any time you receive it. Umagaling a lady say, Hey, watch I like, blue light, blue light, so through Viva Kailu Talo like the hose, through Gora, send onion, and he low loading a little deed up, whole book. Era lobe, a day, a gile, to me, I low light low time, you left shit at the book. Ero, go go day, Gandhiaye, Joe, Timmy and Biro, loading a low look, so that a dinyan. Shendwe Biroma Pilare Kudua de Mu. E Adinya net Shendwella Ram Hope Hennet, Pipolare, Lure Dane Kudua de Muse, Tina Mua, Chicken Talad. Era Adinya Shilare Hajaro, Yana Dambayolo Corre. Yana Dambayo Adinya net Shendwella Mu. Adinya net Shendwe Biro Pide Kudu say, Yana Dambayota.
Palidaga, Nyana, Tambayota, Adinyan, Shendwepsipore, say. Erlo, Adinyan, Mabawene, yo, Kudu, Mipsipulas of Chit. Erajano, Nyana, Wipayota, look at it. Adinyan, Shendwemu, Mipsip and Epsil. Ero Luria, Tanama, Countess, say, Gliria, the Catalyst, Sins Onion, a dweller, as she. The Catalyst, Sins Onion, a dweller, I'm hopeful, so I see. Yana Dambeo, Yana Wipeo Tinaku A Chega Madata Biro Luri Ma Pawanje and Chenea. Are you job, she say? No, go yet. Say, are you job, she say? The Mimi Ludam at BC, a Chenea jump, she say. Pawanje and Eta jump, she say. Pure, added the option day. Wandare, Chinure, Surari, Kanzajedi. ทีนี้ชาๆဖြစ်ပေါ်တဲ့အခါရှိတယ်လို့တာမန်အနေထားမျိုးအခါမျိုးနဲ့လည်းပဲကုသလုံးလိုက်တာရှိတယ်ပေါ့ဝန္တာလှိုက်လဲဆိုတာလုပ်တဲ့အခါကျတော့ဒီခံစားချက်ကတောမနတ္တလို့ခေါ်တယ်ဝန္တာမှုနဲ့အတူတူဘဝဖြစ်တဲ့အခြေအနေတခုအဲ့ဒါလို့ဝန္တာမှုအခြေအနေဟာထင်းထင်းရှားရှားမဖြစ်ဘူးဆိုလို့ရှင်ဥပေက္ခာသဟာကတာလို့ခေါ်တယ်ဒီနေရာဥပေက္ခာဆိုတာ neutral feeling indifferent feeling ဆိုလို့ပါမစိတ်ခံစားမှုဟာတိတ်ဝန္တာလှိုက်လဲမှုဆိုတာမထင်ချဘူး indifferent feeling ပြောတာ neutral feeling ဟိုအကြတော့pleasant feeling လှိုက်လှိုက်လဲလဲ happiness ပေါ့အဲ့ဒါလိုလောက်တာမျိုးရှိအဲ့တော့ခုနကအတိညာနဲ့ရှိမရှိဒီနှစ်ခုကိုပဲဝေဒနာ ခံစားချက်နှစ်မျိုးနဲ့မြောက်တော့၄ဖြစ်သွားတယ်အဲ့ဒီ၄ကိုပဲထက်မြက်တဲ့စိတ်အခြေအနေနဲ့ထက်မြက်မှုဖြစ်အောင်ပြင်းယူမှထက်မြက်လာတဲ့စိတ်အခြေအနေဒီနှစ်ခုနဲ့မြောက်လိုက်တဲ့အခါကျတော့ရှစ်ခုဖြစ်သွားတာပဲဒါဒီရှစ်ခုဟာဒီရှစ်ခုပဲဖြစ်နိုင်သလားလို့ဆိုမကဘူးအများကြီးဖြစ်နိုင်သေးတယ်အာယုန်နဲ့ဒါနကုသိုလ်ကိုအကြောင်းပြုပြီးတော့ရှစ်ခုဖြစ်တယ်သီလနဲ့ပတ်သက်ရင်လည်
ไม่ดูได้สิ่งที่ปล่อยไม่สวยมีอะไรเพียงหลายนี่บ่แต่มัลติพลายเราได้ไม่เอาปล่อยตัวอันนั้นเลยเราได้สุดาแต่ไม่เอาปล่อยตัวได้ที่เป็นที่คู่ไม่พอเปล่าเช่นนี้ตัวอย่างเนี่ยไม่เอาปล่อยทาร์บ่ดีเนี่ยสิ่งมีชีวิตสุดาเช่นนี้ขันสามุสุดาเช่นนี้เทมยมุสุดาเช่นนี้เอริเช่นนี้ชูทองตัวอย่างกันในวิโรกุดุสิ กามาวสระกุดุสิสุระโอ้ค่อยช้าไปรอเวบันไลเดะกามาเชื่อกันอาเพียงมากุดุสิสิกุสับเชื่อแล้วอันนั้นไลส์เล่าลบเสียดแกเอริมากุดุสิกาสิกุสิดลบไปตัวทั่วโลกเดะสิเชนีเรียนไลสิกุสิเดะปองจะเอางั้นสิกุสิดีด้วยจ้าจูมาเลยเวปองดูสิกุสิลาเดะปองตัวทั่วโลกไม่ไรด้าสิกุสิ เอร่ากูวิปากะอจูเซลุที่เราตามมาด่าวิเบสเซลุอวิธรรมมาดิลุโตเนวิปากะสวยสักลงูวิเบลุขอไรด่าเอริวิปากะวิเบสุเรเซฮาเลมากุดุเซชิคุชิดลุเววิปากะเซกาเลชิคุชิเดเอร่าดินิยามาดูด้านเดียวกูเบียวเม มากุดุสิสิกุเรกะตะคูวะจูบิไลปีตูกะโยติยาโกเลทอลุเดกันเดียาโกเลทอลุเดอ๋อดีเสรนาสะมากุดุสิรนะกันเดียากะตูเนอลาตูเรหาโกทอลทาโกวิปากะโลทีนาเมโกตองเนตวะวิปากะโลตองเนนันเดียาเจนเลตูเร มากุดูกันนี่เท่าไรเดียววิปากะลุตองตูเท่าไหร่กันนันเดียร์เองเท่าไหร่โมกุยเยอะเลยเท่าไหร่ตูเท่าลงมาโยเดียร์เองจะเราวิปากะลุมาตองแม่เนี่ยกามะซาลุที่เราไปยังตองนั่นเองเอร่าเลี้ยวคอลีรีมาดูเราตัดทิ้งเอาโยจะเรากามะซาลุกันยอมเชื่อเลยว่าที่เราตองทำไปแล้ว
Mahavibhase Tarijara Vipankaru Tonghare. Mahavilu Vipankaru Tonghare Lelose. No one to need a jubshalu. A jumpshade can the Nandaya. A jubshade the Segaleve, Nandayave. Tajao Nanyele Ture. Ture a jo told. And he had yoga at Ubamalue. Yose the Kuga told like Daha. Dura got the Kudeve, Madura de Gamiaji. Tonai Nepo. A mere city, Benzin city, Kayan Kadi city, Puin city, Daria Madura. Dura did a Kuga Dure. Tilo so the Lue. A Kumale Mahagudo sing and Loma Dura Mahawiba sick. Get Lubuago, send that Jaya. Jopsha sent Lady Kup Bolio. Luda de Aunine Mahagudo say the Kugu ye a Jua nebido. Mawada Kugu, Saturday middle. Pisse libby, a John Junior Yellow Pisse libby. Come up, Pisseo, sore. Cantati net. Devoga look at it, Gudokan, Agudo Kaha. A Juruku, Tolo libby. Mahagudo say Gane, a Juruku, Tolo like there. But Tama Mahagudo so got Tolo like there, a Judiaha, but Tama Maha we were safe. But Tama Maha we were safe, Sura, a chini bounce at Jimesui, a dinyan shide, Wamya Wanda Pide, say Temya de, Gonzon Luswa. Eri Mahagudo say got Tolo like there, Bridri say Liale, Nabati Bridri say Li, Luda deago, Mui Pavo de. Tikandiaga, a jondiari, bounce up below, do tolo light. Erilu told their kama. Ganga do the ure loda la lo, mezia shit. Oh, say when Zazia Kauna. Ganga do the ure lolo miau. Do the yaha. Tiboa yaulara, a day one at Sasamu lady shit. A day one Sasa desura. So as a Kudokamuri lotar, Jotimbido lotar, leside, Tobo, teganima, Kudu city, Sesamabia chillare. Vesu bound the new yet. Why won't Bambo be mujang, Kauna city, Kuma, tegani chinima, Sesamabia chenid. Eri Sesamabia chenid, a chain lima. But what a cool, solo dome, look, so that a chain lima. I met him on me other loo, do I? Say a chain need a coo, a chip on that. Lua, no lona regale. Those are moody, abiola. Abiolaro, Jacangalo, tetam yajim, hola. Maholaro, I own the coo, no more moon now go to a light door. And I'll go to Gomu so that I own Saint Emma. Shatare a chain. Any good to Gomu Boma, Sega. Pione, Tomo, a day, Sazoga, Lotare, Kudu de Boma. Lotina had a cool, lowly yare, look, say Tema, Kanzani yare, Piore, say Tetane, Sure, say a chain, a little coop. Pippo bido, Nida ha, Dude, Diganima, Gan Ayo tenide, look to the solo table. Diganima, Ludima, Tuba Dudo, Kanzani rabe. The chari comes out even go the chain no one look at a hurry. Bianpo video, say Tema. A yenonga bionida, coole, bionide, canzaniade, umabe, dea atonide, sardinide, oh, beyedane, alo, ludani, lonely, de lo. Say Tema, did you canzamuli bona at a ball? Daga can I own ten a loop yoda. Eddie can I own it, drip a beetle. But won't you know that to tea need? The other need as we into Piaga, my yaw need a Piago, Simi Ban Yijan Ludan need a, the other need as a count it, I own it. Do my mean it. Magona loaded Bogo Jarro. Oh, do go. Tarawari got wine beetle. Nasebo, white old lare, Chowlan weare, Luzori, Joe Nide, Chowlan Nide, don't know Nide, do
ကျင်းစဲကြတော့မယ်ဆိုအနေထားမျိုးတွေသူမှလာထင်စိတ်ထဲမှာဖြစ်တဲ့အာယုန်တွေပေါ်မှာပတ်ဝန်းကျင်အခြေအနေတွေကလည်းလာပြီးတော့ပေါ်တာအဲ့ဒါကြတော့ကမ္မန္တမိတ်အာယုန်လို့ခေါ်တယ်ကွန်ဒီရှင်းတွေကံရဲ့ပတ်ဝန်းကျင်အခြေအနေတွေဟာကံလုတ်ခဲ့တဲ့အချိန်တုန်းကခံစားမှုမျိုးတွေပြန်ပေါ်ပြီးတော့ပတ်ဝန်းကျင်တွေကိုလည်းပဲပြန်ပြီးတော့မြင်နေတတ်တယ်တဲ့အဲ့တော့ အတိတ်ဒီဘဝတစ်ခုဆုံးသက်ခံနေမှာကံဆိုတဲ့အာယုံကလည်းကိုယ်စိတ်ထဲမှာပြန်ပြီးတော့ခံစားပေါ်လွင်ထင်ရှားနေတာရှိတယ်ကံနဲ့ပတ်သက်ပြီးအခြေအနေတွေဖြစ်ပေါ်နေတဲ့ပတ်ဝန်းကျင်အခြေအနေအာယုံတွေကလည်းကိုယ်စိတ်ထဲမှာပေါ်နေတတ်တယ်နောက်တစ်ခုပေါ်ထိုင်တာကတော့ကိုယ်ဖြစ်မဲ့နေရာဌာနရဲ့ဒီအိမ်မက်လို့ မြင်ကွင်းတစ်ခုကလည်းပြန်ပေါ်နေပေါ်လာတတ်တယ်ကိုဖြစ်မဲ့နေရာတစ်ခုဆိုပါစို့ပြိတ္တာတို့ကတော့ဖြစ်မဲ့ဆိုရင်တော်ကြီးတွေတောင်ကြီးတွေဒီလိုနေရာတဲ့ဟာမျိုးတရိษံဖြစ်မဲ့ဆိုရင်ကိုကနွားအုပ်ထဲရောက်သွားတာတို့ခွေးအုပ်ထဲရောက်နေတာတို့ဒီလိုပတ်ဝန်းကျင်တွေပေါ့လေကိုဖြစ်မဲ့ပတ်ဝန်းကျင်ရဲ့အနေထားတွေကကြွတင်ပြီးတော့ဟိုအရိတ်တွေကပေါ်လာတယ်ကတိနိမိတ် လူဖြစ်မဲ့ဆိုတဲ့ပုဂ္ဂိုလ်ဟာအဲ့ဒီမိသားစုအတိုင်းဝိုင်းထဲမှာနေရတယ်သို့မဟုတ်မိမိဖြစ်မဲ့အိမ်ပေါ်မှာတက်သွားရတယ်အိမ်သားတွေကဖိတ်ခေါ်တယ်ဆိုတဲ့ဟာမျိုးတွေဒီလိုတွေလဲဟိုအိမ်မက်မက်တလို့ပဲစိတ်အာယုံပေါ်မှာလွှမ်းမိုးပြီးတော့ဒါတွေဟာသိက္ခာနိမမိမောနေတဲ့အချိန်မှာပေါ်လာတတ်တယ်အဲ့တော့ကံအာယုံရယ်ကမ္မနမိတ်အာယုံရယ်ဂတိနမိတ်အာယုံ ဒက်စတီနေးရှင်းပေါ့ကိုရောက်မဲ့နေရာဌာနအာယုံပေါ်တတ်တယ်တရားတွေကတခုခုပေါ်လာတတ်တယ်ပေါ့လွှမ်းမိုးကြီးဆိုးတဲ့နေရာတခုကပေါ်လာတတ်တယ်အဲ့ဒီပေါ်လာတဲ့ဟာပေါ်မှာစိတ်ကြီးစိတ်ဟာဒီစိတ်အစဉ်ဟာအဲ့ဒီအာယုံပေါ်ရဲ့အာယုံရဲ့နောက်ကိုလိုက်နေတာအိမ်မက်မရင်လည်းအိမ်မက်ရဲ့အာယုံရဲ့ချုပ်ကင်ထားမှုနောက်လူကလူရဲ့စိတ်ဟာဆက်လက်ဖြစ်ပေါ်နေတာပဲဒါ အိမ်မက်တာလိုပဲသူကဒီအာယုံနောက်သူ့စိတ်အစဉ်တွေဟာဆက်ပြီးတော့ဖြစ်နေတတ်တဲ့အချိန်မှာဘသူတွေကနေပြီးတော့သူ့ဘဝလည်းအဆုံးသတ်ခံနေအချိန်မှာဘယ်အရာတွေကသူ့ကိုဘဝတစ်ခုကိုဖြစ်အောင်တွန်းပို့လိုက်တယ်လဲလို့ဆိုလို့ရှိရင်ဖြစ်ပေါ်လာတဲ့အာယုံတစ်ခုပေါ်မှာသူကတွေ့တာစိတ်ဆိုတဲ့ ကိလေသာတစ်ခုဖြစ်လာတယ်။မြင်တဲ့အာယုံပေါ်မှာလူဟာတွေ့တာတွေ့တယ်ဆိုတာကြိုက်လို့ပဲတွေ့တယ်เนาะဆွဲလန်းနေတာတစ်ခုအနေနဲ့တွေ့တာပဲဖြစ်ဖြစ်အဲ့လိုတွေ့တာလာတယ်အဲ့လိုတွေ့တာလာအောင်အာယုံရဲ့အပြစ်အနာစာကိုအဝိဇ္ဇာဆိုတဲ့မောဟတရားကနေဖုံးကွယ်ပေးထားတယ်အမှန်မမြင်အောင်ဖုံးကွယ်ပေးထားတယ်ဥပမာပဲဆိုတော့ငရဲမိကိုပဲသူက ရွှေတောင်လိုထင်အောင်လို့ဖုံးကွယ်ပေးထားတယ်အမြင်တွေမှားလာတယ်ပေါ့ဒီလူရှင် ခေါ်တာပေါ့မောဟအဆိုးကိုကောင်းထင်လာတယ်အကောင်းကိုလည်းအဆိုးထင်လာအဲ့ဒီလိုထင်လာအောင်အဝိဇ္ဇာကဒီပံ့ပိုးပေးထားသည့်အတွက်ကြောင့်အာယုံရဲ့သဘာဝကိုသူအမှန်ကန်မသိဘူးမသိသည့်အတွက်ကြောင့်တွေ့တာမှုဆိုတဲ့တဏှာပေါ်လာတယ်နော်အဝိဇ္ဇာလွှမ်းမိုးထားသည့်အတွက်ကြောင့်တွေ့တာမှုဆိုတဲ့တဏှာဝင်လာတယ် အဲ့ဒီတဏှာကနေဒီဟာကိုအာယုံပြုတ်နေတဲ့အချိန်မှာသုတိစိတ်လေးကြာသွားတော့ကံကနေပြီးတော့တွန်းပို့ပလိုက်တယ်ဘဝတစ်တခုရောက်သွားတယ်ကံကဖန်တီးပလိုက်တယ်ဒီအာယုံပေါ်မှာဆက်ဆက်ပြီးတော့ဖန်တီးတာဖြစ်သွားကြဒီအခြေအနေတိုင်းဘဝတစ်ခုမှဖြစ်သွားတယ်ဒီလိုဆိုတာပေါ့ဒါဘဝကူးသွားတဲ့ဟာအတိတ်ဘဝကအာယုံပေါ်မှာမိတည်ပြီးတော့ဘဝတစ်ခုမှဖြစ်သွား စိတ်ဆိုတာအာယုမရှိဘဲနဲ့မဖြစ်ဘူးအာယုလေးတစ်ခုပေါ်မှာမိပြီးတော့ဖြစ်တယ်ဥပ္ပဝါမယ်ကိုဖြစ်ရမယ်ဘုံဘဝကိုကြွတင်ပြီးတော့မြင်းနေတယ်မြင်းနေတဲ့အပေါ်မှာပဲဒီကျင့်တဲ့နှစ်သက်နေတဲ့တဏှာနဲ့အမှန်ကန်မသိတဲ့အဝိဇ္ဇာတို့ရဲ့လွှမ်းမိုးထားတဲ့အချိန်လေးပါကံတရားကမျိုးစစ်တစ်ခုအနေနဲ့ချပေးလိုက်တော့ဒီပုဂ္ဂိုလ်ဟာဘဝတစ်တခုကိုရရှိသွားတယ်နော်
Erelu wadi de ku yashida. Ero, Tiniama senza the ali de kubo. Senza ame. What was a landlady in a senza? Ku American Nangama San Francisco na Hamombe madrendo nere sara y kujezo. That goes a lot of shit. Es sara yet do ye? A table wow, do mummy ni. Mammy Nilu, Mirigan Saisia, Dioga. Do jungle, Mimian be Luin Zari, John Yed at him, et cetera, ye jumba. Do go rainel, do woodo, Sarah Ygoran, a pure woody. Do na mene, Yamabi mabe. Do na mene, do pure jaw. A yemwarunga. Do ha, not so unche. A naji bog beater, yoga with an apientan, who say on yonta has sat to tea. Now, so much say, Oma, and now yoga, Kulu meare, and eight time you to cool yon doggy. Do they so not? They so not do along Chara, Buda, Gasavi, to do a meanly. Meanly be now so ma. Do bay out our own solution. Dore yon dot. Dore my day out head at the way on my tiny air. Day out any near the ha. เปล่าจ่าเลยลุรตุนติวไอ้ดอเรมาดิลูเนนี่อ่ะนี่ตุ่นําเมโขขอตันจ่ารอลั่นจิไล่ได้คํามาดาตุ่ยเสยเมียนกวยนี่บ่เนาะตุ่นําเมโขขอไล่ดอตุจิไล่ดอเมียนซีละเดลูจิเดียวก็ตุ่นําเมโขขอเนี่ยเอองาขอราลุสุบิรตุตีไล่ดอลูจิเนี่ยญัณฑาญินส่งบิรลูจิอ่ะตั้นเปียวไล่ดอเมงาเนี่ยไล่แค่ อะไรมาถ้าไล่ตัวถ้าไล่ตัวเราโตจีเอเป็นแม่เลี้ยงอยู่ด้วยไล่เดียวอ่ะตัวเราอยากเช่นถ้าดูดูไอ้แม่แม่นี่เด็ดพอไปเนาะตัวเราอยากเช่นนี่ตัวเราเช่นนี่ฮะตัวเราอยากมาลาลุสอ่ะใส่เดี๋ยวมาอัดเดียวเช่นตัวไปอยู่หน้าอยากได้ขนาดเราไอ้ลูกจีอ่ะตัวเราเองไหมตัวเราเองน่าเลี้ยงอยู่เมื่อที่บอกแต่กว่า ที่มันนี่ดอลุเปียวอะไรเปียวเราดูเด็ดเองหมดเด็ดลุไม่เอาเลยเองก็ดูเล็กขนาดลุเล็กสิเองหมดดูเด็ดลุไม่เอาอาจจะเด็ดลุไม่เอาซะแต่พี่ไม่หัวก็เองหมดเด็ดลุเปียวอะไรเองหมดเด็ดเด็กขนาดเราเลิกกูเองหมดดูยาวตัวเลยอะไรได้ด่าที่ยังดูมันมีเลยมวยเลยขนาดอะไรเองมันดูมวยเลยตู้เองเนี่ยก็ยังเองแต่ว่าเรื่องอะไรนี่น้ำมันต้องมวย เออเสียรอยี่อะไรซะได้เสียรอยี่สิตัวเปลี่ยนเยอะตัวเด่นเนี่ยเปลี่ยนด้วยจีไรเดียกขาจ้ะตัวนั่นล่าเราดอกเจ๊ดาบเช็ดตัวอะไรเราตัวเทนซ่าเด้อเจ๊ดาบอกว่าดอกอะไรมันเนียอะไรซะดาบเจ๊ดาบอกว่าเว้ยบอกนั่นล่าเราปูนี่เด้อบอกลูรีเอตีตรีดีเด้อได้ด่านเนี่ยเปลี่ยนด้วยจีไรเลยสิโกละเซลาสุเรเทมันตัวนั่นล่าเราปูนี่เด้อไอ้นั่นล่าหาตัวเอเดียบอกว่าจะคู่เวล ที่ลูกมันเชื่อเก่งช้ากันแล้วพอว่าจะคุ้นลูกที่ลูกอยู่เบียวเลยเสาร์อีกคนเบียวเลยไอ้เราด่าบารอนสิกระดิ่งไม่ลูกขอรับไปด่าเนาะกระดิ่งไม่ลูกขอมาสิเสาร์เราพยายามยี่ห้อเลยแต่ไม่สัจจะเดี๋ยวเราอีลูกเช่นเนี่ยไอ้ที่มาเลยเว้ยอากูลูกกำมันไม่ดูกระดิ่งไม่ดูเทมีเราพิจารณาเลยฮาร์ด รู้ว่ามาเปลี่ยนลีวินซ้ำผู้เดียวพอบยาทาริสิได้เรียลเลยที่ตัวว่าเดียวกูพอบยาทาริเว้ยเอริมาพอบยาทาริอยากจะคุยอะไรมองเลยไม่เห็นเนี่ยก็ตัวอย่างจังพงยี่ที่ว่าอยากดูอยากได้อยากจังสาวโบสุสุบีโรอุทุงวีอัตทาริเฉยมาจังมันนี่เลยกับพี่ยันเนี่ยลูซอรีปองบีโรเอริงวีว ทำยันได้จ้ะทำยันได้ดอกพ่อเนี่ยโตมาบีดอกโตเท่านั้นโตมาบีได้ขนาดจ้ะไอ้พ่อเนี่ยฐานะโทษได้ฐานะโทษได้บีดอกไอ้โตพ่อเป็นงูอยู่เลยบอกแล้วงานนี่เราหนีได้ขนาดจ้ะไอ้พ่อเนี่ยลูเวนซาบอกเลยคุกเข่าเปลี่ยนสังหารเลยลูเวนซาบเช่นไอ้ดินเนี่ยเรามาเว้ยมีเอาไปมาชีเดียอยากอยู่อะไรคุ้มลูเวนซาบเช่น
ตัวเปลี่ยนเปลี่ยวเปล่าเปลี่ยนเปลี่ยวเปล่าตัวจะมีอะไรกันลาวิโรเต็มจันทร์เราได้ค่ะดูจังหวะนี้ทั่วปีแกทั่วปีเราเมื่อกันนายเอาได้ค่ะลีเรซินด้วยเอริลีวอร์เต็มไปแล้วตัวเปลี่ยนแล้ววิธีไอ้หมอมาเต็มปงนะฮะเนี่ยตัวมวยเลยเอริไอ้หมอยามาดูลงลงชงชงพี่พี่ไอ้ปงมาปงเนี่ยลูกถ้าตัวเปลี่ยนเปลี่ยวเปล่าเนี่ยตัวเย่ปงเย่ปงใส่เทมาเทนเนี่ยปงเอริไอ้มาปงเนี่ยดาวเลยมาสิเชียร์เราจะเย่เปล่ากระดิ่
Era Bawadaku Guresura. Eri Ayo Namene. A che can be a breathery, says a pierre. Look to the beyond. Tamara Bare, Tamika Ubadaga, Salango Chimes. Tamika Ubadaga, yeah. Tuga Tigani Che Yaude Kajaro. Tuga Taman Bokurom Hope, no? Piae diarori na vido. Oh. ตั้งแต่วันเพ็ญนี่แหละอเนฐาบ่อริยะตรุก็เพ็ญนี่แหละตีกันนี่จ้ะรอยะมะยังคาลูฤาใส่ณะลงท้ายไอ้อาเน่หมู่จองเมม้อตัวล่ะยุติเยซวยหมู่จองเมม้อตัวล่ะเอริโลเมม้อตัวน่ะမျိုးฤาเพียอ่ะตูเนมกองนี่แหละเฉยมาตาฤาตะมีฤาอยู่เปล่าเลยตูเตยานาจินเนี่ยตังฆาฤาโอเป็นไปมาซะ เจ้าตัวบีตังกาเป็นเป็นล่ะพี่รอปานาจินตะเลเลยสอพระสุสุเมเรนฮ้อเลยสิเดมหาตริพระนัตตุกูนาจินมาเลยเลยสอยันตังกาเนี่ยมหาตริพระนัตตุกูตู้ตู้ไอ้นี่แหละกระเด็นเบี้ยนี่ปัดยันพี่รอยึดจ๋ามหาตริพระนัตตุกูยึดเอริยึดนี่แหละเฉยมาเตียะกูอายุใส่นี่แหละตู้หน้าเด้มาจ้าล่ะเด้ ตุนาเรมาจาลาเรยัสสิเมียนกวยเนมาเลยเมียนลาดิกติณเมยสอตะคาตะคามัสสิเรมาเมียนลาดาเลยสิณาเรมาจาลาดาเลยสิตุผู้เออไอ้หลูหนีได้เฉิงเลมาตุนาจาดาเมียนนาบารุสอตุไอ้บ้าวะไอ้น้ามาเบรนบ้าวกะก้องเหยเมียนมานายยะทาคนเซนไสลาเรสอตุเมียยောက်ลาจาเออ ยาวลาเรซอดีกาตมารีเมียนแลตมารีโหลเวนี่มาบ่ตรัวเอ้เตกูอลุเยขอตะโหลเวเอริณัยยะทาริบ่มาป่าเดณัตเตยก็แลตุ่นัตปี้ไล่เข้ามาตุ่นัตปี้ไล่เข้ามาเลยสออลุเยขอเดอตันนี่ถั่วปอลาเดบ่อุปาตกาจีตรุณัตปี้โหไล่ป่าตรุณัตปี้โหไล่ป่าเนี่ยสุรุญญัญญ์ขอย่าดาโหตูอ่ะจ้าไล่เมียนแลเมียนเนี่ย ไอ้นี่เฉยมาตูอ่ะนัตติโกตูหล่ําเปาะไล่ตาไส้ญาบ่าวไส้ญาบ่าวขณะนี้จาบ่าวขณะนี้จาบ่าวไม่เปาะจันเนี่ยหลูฤาดีตันแลจ้าอ่ะหมอบผู้ดียุคฤาแลเมียอ่ะหมอบเนาะไส้ญาบ่าวไส้ญาบ่าวสอตูหน้ามาเตียยั่วนี่เดมหาตริพระนัตตุกูยั่วนี่เดยะหันเนาะฤาตรุไส้ไข่น่ะหมัดพี่รอยัดตัวจ้าตูอ่ะเปาะราดอไอ้สุสุญัญญ์ลงนี่เดนัตติโกหล่ําเปาะตา นี่บ่าวนี่บ่าวขณะนี้จะบ่าวไส้ญาบ่าวเนาะไอ้นี่เฉิงนี้มายะหันนี่อ่ะอาชินนี่တော့ไม่ก้าวတော့ဘူးဆိုပြီးတော့ยุทธาแยกပြီးတော့เปลี่ยนตัวจ้ะเองงั้นมิตรสุริยะแลเมียยิเสร็จแล้วเนี่ยနောက်ဆုံးเฉิงยောက်ပြီးလို့ဆိုပြီးတော့หนีจ้ะไอ้นี่เฉิงนี้มาแล้วตูอ่ะเปล่าပြီးတော့ตติเมียวตัวได้อณีทําเยอะสิเปลี่ยนตติยะได้ไอ้ခါจ้ะตูเปลี่ยนเปล่าได้เตย้าอยู่นี่ได้ ยันดอรี่เป้จั่วกုံน้อบ่เป้จั่วกုံน้อสอตาตะบี้เนี่ยเปล่าเลยอภิเว้ไซมาอูไซมาอูสอเปลี่ยนตั้วกုံญาบีไม่ใช่หรอกตัวสอบ่ฮู้งาไซไข่น่ะยันนี่กูเปล่าละบ่ฮู้งาเตียานานี่หลูมาปี้ได้บุโหมันเน็ดเนี่ย
Ngao la koni re, ye ta kona se homa shi ni re. Minu mamie nya ula lazo. Mamie mure. E mamie muso lo shi. Tu mia si riara homi ane. Erau tu bangong ni de gong down biro tua. Eri naeta pe nabi ha, kongso no le lu biro. Nade de mare, nete china se ha kone. Chana duka miare, tu di dan nabi. Pea launi ni de nabi kone su. Eri alare naeta. Chapel, Bangong, Lambie, or Pielito, every night, how much chained it. Bangoni chase when it out of Miare, night out of Miavulo. Tilo Sura Bolly, what do you honey in a Piopiara? No? And Eri Zalani, who Jimmy Solution, Dacadina Matin, eh, looked at the job. Do Dorme, Cadina Meha, a young born in Madoadi, Eri Ayum Bomave, do yet say her. Shall she be the door? Ari Yoshi de Bomave, Conaga Gandiaga Nivido, or what a cool pandy like day. But do never boo bomb be pandidos, a wayzaro, danaro, or a wayzaga, a mamma dia leon, gawe beta vido, danaga nivi, eri ayo moma, dread da moodle, pile de chamber, Gandiaga ni music charlita. Music charlita de chamber, eri boa my yaldo. ทีละสุราบ่ได้บัวกู้บ่งนี่อ่ะไอ้หลุนี่อดิบัวมาเมียนท่าได้อ่อมาเว้ยสึกอายุนี่จ่าได้อ่อมาเว้ยปริตรีสึกก็ผิดตัดเด้ทีละสุลุราผิดตัดเด้เอ้พ่อนี่ตะบ้าတော့บะลุเทพินลูกก็เมียนน่ะทําไมอ่ะจ่าดิกระดิ่นเมยสัวน้ออูจีได้ยောက်ตัวไปนมายีวนเนี่ยวนตัวได้ลูกไอ้แม่ๆน้อผิดตาเอ้อตีชา น้อผิดตาแล้วไอ้ดําမျိုးแลที่จาผู้เลยบ่ผิดตาดิเออบวชตะคู่สรว่าอิมตะมะที่เตกันนี้เฉยกันอายุแม้ผิดสิกรรมนมัยอายุย่อมแม้ผิดสิกฏิณมัยอายุย่อมแม้ผิดสิเอริอายุปุบี้ได้นอกมาตริเสยหาผิดปอลาดาตริเสยหามิ้วเสยหาจักแล้วเออ ဒီအဓိကကန္တရာရဲ့အကျိုးပေးတဲ့ဘုံဘဝမှာတရေစိတ်ကလေးပေါ်လာတယ်။ကဲလူသားတယောက်အနေနဲ့တရေစိတ်လေးဟာတရေစိတ်ပေါ်လို့ရတဲ့နေရာမျိုးလေးကိုသူကတရေစိတ်ပေါ်လို့ရတဲ့နေရာကအစင်းသင်းရှိတယ်။အစင်းသင်းဖြစ်တယ်ပေါ့။အဲ့ဒါဘာတော့ဆိုလို့ရှင်စပန်းနဲ့အိုဗန်ပေါ့။အဲ့ဒီဒီနှစ်ခု ပေါင်းဆက်သွားတဲ့အချိန်လေးနဲ့သူတေဆုံးတဲ့အချိန်လေးဟာတရေစိတ်ပေါက်ဖွားဖို့အတွက်မြေလွာလေးလို့ဖြစ်တာပေါ့တဘောမှာเนาะအဲ့ဒီပေါ်မှာမျိုးစိတ်ကန္တရာကနေပြီးတော့အာယုန်တိုင်းဖန်ဆီးပေးလိုက်တဲ့အခါကျတော့တရေစိတ်ဖြစ်ရမယ့်နေရာပေါ်မှာသူသွားဖြစ်တယ်ဖြစ်သွားတယ်ပေါ်ပေါက်လာတယ်အဲ့ဒီပထမဆုံးဖြစ်လိုက်တဲ့ ပရိသေရေစိတ်လေးဟာဥမာမဲ့သောမနတ္တသဟာကတာညာနာတံမြုဒ္ဓအသင်္ခာရိကစိတ်ဆိုလို့ရှင်ဝိဘက်စိတ်ကလည်းသောမနတ္တသဟာကတာညာနာတံမြုဒ္ဓအသင်္ခာရိကဆိုတဲ့ဝိဘက်စိတ်လေးဟာသူရှင်ဘက်စေတသိက်တွေနဲ့အတူတကွာပရိသေရေကိစ္စဆောင်ရွက်ရင်ဘဝတစ်ခုအဆက်မပြတ်အောင်သူကစပြီးတော့ပေါ်လိုက်တယ်မင်တယ် process လို့ခေါ်တယ် สุติสรณ์เลยจ่ายไล่ทางเนี่ยตะไบเนี่ยกั้นอายุงก็หนีไปแล้วอติฉะไปไล่ได้ปริตรีสิทธิ์เลยอ่ะไอ้นี่มาตั้วปอเลยเนาะตั้วปอน่ะบลาวเววีตั้วไหนบลาวเววีอกุเกเลดีก็อตันล้วนเนี่ยอตันนี่หลุบ่ยางกุมันเนเลบลาวเววีเผ็ดกันเนี่ยย้อมละดาเวย้อมแม่เนี่ยมาปอแม่เนี่ยมาตุผิดไหนเนี่ยอณีทาชื่อได้ปอมาผิดตั้วละเฉชิง ဒီမျိုးစိတ်လေးရလဲပဲအဲ့မှာကံရဲ့စွမ်းအားကြောင့်ချက်ချင်းရောက်လာစိတ်အာယုံဆိုတာကအမှန်တမ်းစွမ်းတတိထက်တာဟုတ်အခုဒီနားထိုင်နေပြီးတော့တွေးလိုက်လို့ရှင်ကိုရောက်သွားတာပဲလေကိုအိမ်ခုချက်ချင်းပြန်ရောက်သွားနိုင်တာပဲစိတ်အနေနဲ့သွားနိုင်တာအဲ့ဒါလို့အာယုံအနေနဲ့ရောက်သွားတဲ့ပုံမှာပဲဒီစိတ်လေးဟာဖြစ်ပွားသွားတာအဲ့ဒါလို့ဒီပထမ มหาวิเวกสิทธิ์นี่ฮะตริเกษะส่องแยกပြီးတော့သူဖြစ်လာတာဘသူကဖြစ်စေတာတော့ဆိုရင်မဟာကုသူပထမစိတ်ကံတရားကနေပြီးတော့သူ့ကိုမွေးဖွားပေးလိုက်ဒါပြင်သူတစ်ခုတည်းကိုမွေးဖွားတာလားလို့ဆိုတော့မဟုတ်ဘူး
ကျုပ်ဆယ်ခုကိုလည်းထုတ်လုပ်ပေးတယ်နောက်ပြီးတော့ဟရိယဝတ္ထုဆိုတဲ့အဓိကစိတ်ရဲ့မိယာအနေထားတစ်ခုဒီ9+ပေါ့ကိုကုအပေါင်းဟရိယအဲ့ဒီရုပ်ဆယ်ခုကိုလည်းထုတ်လုပ်ပေးတယ်နောက်တစ်ခုကတော့အမျိုးသားဖြစ်မယ်အမျိုးသမီးဖြစ်မယ်ဘာဝတသကကလည်းထုတ်လုပ်ပေးတယ်ဆို30ပေါ့အဲ့ဒါကိုရုပ်30လို့ခေါ်တာเนาะတခုစီပြောရင်ရုပ်30ဂရုလေး3ခုရူပကလာပယုတ်ကလစီလေး3ခုဒါလူသားတွေအနေနဲ့ပြောတာအဲ့တော့ကလစီ3စီကပ္ပတေယကတရဝအနေနဲ့ပြောတာပေါ့လူသားတွေမှာလဲမိခင်ဝမ်းမှာတရေတီတဲ့လူသားတယောက်အနေနဲ့ပြောမှာဆိုရင်အဲ့ဒီမှာပရိသေရိစိတ်နဲ့စေရသိက်တွေ ထိုပရိသေရိစိတ်နဲ့စေရသိက်တွေရဲ့တွဲဖက်ပြီးတော့လာတဲ့ကာယတသကကလဘာဝတသကကလဝုထုတသကကလဆိုတဲ့ကမ္မဇယုတ်30ကိုလည်းပဲတပြိုင်တည်းထုတ်ပေးလိုက်တယ်အဲ့ဒီကမ္မဇယုတ်30ရဲ့ခုနကပရိသေရိစိတ်နဲ့စေရသိက်တွေရဲ့ဓာတ်တွေကိုတပြိုင်တည်းပူးပေါင်းပြီးတော့ထုတ်လုပ်ပေးတာဒီဟာလေးကိုပဲ ကလလယေကြီးတရေတီစာလို့ဒီလိုခေါ်တာပဲအဲ့ထက်မှာယုတ်ပေါင်း30ပါတယ်နန္တရားတွေကလည်းမဟာဝိဝတ်စိတ်ကတခုကြံတဲ့စေရသိက်ကအနည်းဆုံး30နဲ့3ခုเนาะစိတ်စေရသိက်အခန်းသင်တဲ့အခါကျတော့ဘယ်တဘာဝတွေပါမယ်ဆိုတာပို့ပြီးတော့ထင်ထင်ရှားရှားသိရမှာပေါ့အဲ့ဒီယုတ်နဲ့နှစ်ခုစလုံးကိုကန္တရားကနေပြီးတော့ထုတ်ပေးလိုက်တာဖြစ်ပေါ်စေတယ်ပေါ့ထုတ်လုပ်လိုက်တယ် ထုတ်လုပ်လိုက်လို့ဘဝတစ်ခုမှာယုတ်နဲ့နှစ်ခုရသွားအဲ့ဒီယုတ်နဲ့နှစ်ခန်းနှစ်ခုရှိသေးကြကြောင်းဒါကိုပဲပဋ္ဌံပါဠိတော်ကြတာဩက္ကန္တိခဏေနာမရူပံဆိုတာသုံးတာအဲ့ဒါဩက္ကန္တိခဏေဆိုတာဒီပရိသေရိခဏလေးမှာဒီနံနဲ့ယုတ်ဟာအပြန်အလှန်ထောက်ကိုပြူနေကြတယ်လို့ဆိုတာအဲ့ဒီသရေစိတ်လေးကစဖြစ်တဲ့ဟရိယဝတ္ထုလေးပေါ်မှာသူမိပြီးတော့ဖြစ်ရ အပြန်လာဟရိယဝတ္ထုလေးကိုလေဒီနန္တရားကအကျိုးပြုတယ်ဟရိယဝတ္ထုကလည်းနန္တရားကိုအကျိုးပြုတယ်နန္တရားကလည်းဟရိယဝတ္ထုကိုအကျိုးပြုတယ်ဒါပဋိသန္ဓေခဏေဝတ္ထုဝိပါကဟောအပြန်လာဝတ္ထုဆိုဟရိယဝတ္ထုဝိပါကဆိုပရိသေရိစေအပြန်လာထောက်ကိုဖြူပြီးတော့ဟောဘောဝါတခုကိုစပြုကြတယ်လို့ဒီလိုဆိုတာလို့ဆိုတာအဲ့တော့ဒီ တရေစိတ်လေးစဖြစ်တဲ့အချိန်မှာကမ္စယုတ်30ကစအဲ့တော့ကမ္စယုတ်30ဆိုတာအင်ဒီဗစ်စီဘောခွဲခြားလို့မရတဲ့ယုတ်ကရှစ်ခုနောက်ပြီးတော့ဇီဝိတာကပေါင်းလိုက်တဲ့အခါကျတော့ကိုယ်ခုအဲ့ထဲမဲ့စင်စတစ်ဘောဒီလို့ဆိုတဲ့ကာယပတ္တာရယုတ်ထည့်လိုက်တယ်နော်နောက်ဖီမနီးနဲ့ဒီမက်စကျူလီးနဲ့ဒီဆိုတဲ့အဋ္ဌိဘာဝပုံမှန်ဝါယုတ်တစ်မျိုးမျိုးကိုထည့်လိုက်တယ်ပေါင်းစားလိုက်တယ် နောက်ထပ်ဟရိယဝတ္ထုဆိုရင်ယုတ်တခုပေါင်းစားလိုက်တယ်ဆိုရုပ်30ပဲယုတ်30ဒါဘဝအစမှာပုံမှန်လူသားတယောက်ရဲ့ဘဝအစမှာဒီလိုပရိသေရိစိတ်ရဲ့ယုတ်30အဲ့ဒီအချိန်လေးဟာဒါလူသားလို့ခေါ်တယ်နော်အဲဆေးပညာရတော့ပြောတာဘူးတရားကိုအသက်ရှိတယ်မရှိဘူးနဲ့ဆိုပြီးတော့ပြောကောင်းပြောလိမ့်မယ်ပေါ့ ဒီကမ္မဇယုတ်ဆိုတဲ့မှာဇီဝိတပါတိအတွက်ကြောင့်ဗုဒ္ဓတရားတော်ရအသက်ရှိတယ်လို့ပြောတယ်။ဒါကြောင့်မို့လို့ယဟန်တော်ရဲ့ပါရာဇိကသိက္ခာပုဝီနီစီကံဥပဒေကိုပြည့်ညတ်တဲ့အခါမှာသင်္စိစ္ဆမနုဿဝိကဟံဇီဝိတာဟောရောပိယတကယ်စေရနာနဲ့ intentionally ပေါ့ရွယ်ချက်ရှိရှိနဲ့လူသားတယောက်ကိုတတ်မယ်ဆိုရင်ဒါဖြင့်လူသားဆိုတဲ့မနုဿဝိက လူသားရဲ့ခန္ဓာကိုယ်လူသားတယောက်ကိုတတ်တဲ့ဆိုဒါဖြင့်အဲ့ဒီလူသားဟာ
Pegani sat around no meluce, Eric Calla ye chilia saludalo da Catello solo. Jan or Baha, Eric Calla ye chilipsia sidagasa parasica lutamat. To be your no? No, that way, Gasra, Eric three tea chansa. A gaunt head poma ho with that. I don't want the chole, Che Uru baru ne bade, Che Usai, Tata Lola, Mejila ne Milicia. I tell you, my trida, breathery, take TV, be so in all, panadiva da vetara. At even the home of the better. No, no, my well, I don't hold either. The day she looked at you, a chitwala. Chitwala, do you see one machine when a chitwara or machine was a shiva? The charge only on chiva. Dodo, the seed the war in a padelare, chitwamu. They are needed to be chilaresra. See why a protection barney to look at your. See why a protect barney. The chola lee ulu le corre pari piore rum deal. No? Edo, did you usura ha? Did I get the red tea? The red tea do we so in order that she needed to look beyond? Jau meuria, the red tea we so in that she did look at your. The joy at them when they will look at your. At them, as you deal with them when they will be your alarm deal. At them, as you did at a calm, she did, I say. The shoot, I'm sure I never sign would do. See, we does her. Life for Galati Pala will have a bowl, la Davidre. Life for Galati net Connor Nandiari, Yodiari, Shinny Villa, Shinny, you know, Banadibada can tie down. Intentionally, so in a Banadibada. Though Banadibada. ตําหมู่ဆိုတဲ့နေရာမှာအင်္ဂါငါးချက်တတ်မှတ်ထားတာရှိတယ်အင်္ဂါငါးချက်ကတကယ်တတဝါလည်းဖြစ်ရမယ်တတဝါလို့လည်းစိတ်ကထင်ရမယ်တတဝါလို့လည်းတည်တယ်ပေါ့တတဝါလည်းဖြစ်တယ်တတဝါဆိုတဲ့မှတ်တင်ညာလည်းသူမှရှိတယ်ဒီစီလို့တဲ့စိတ်လည်းရှိတယ်ဒီအောင်လည်းလုပ်တယ်ဒီလည်းတည်တယ် ทีงาคุဆိုလို့ရှင်တော့ဒါပဏာတိပါဒကန်တိုက်တယ်လို့သူတို့ပြောทีงาคุကိုယ်ကတရဝမဟုတ်ဘဲနဲ့ထင်နေဆိုရင်တော့အင်္ဂါရတခုမပြည့်စုံသေးဘူးပေါ့သူတို့ပြောအောင်ကိုယ်ကတရဝထင်ပြီးတော့ရှောင်တာမျိုးကြတော့လည်းပဲအင်္ဂါတရဝမဟုတ်လို့ရှင်အင်္ဂါရတခုမပြည့်စုံများဒါမပြည့်စုံလို့ရှင်ဆိုတော့လူသားမှုတော့မဖြစ်ဘူးလူသေးမှုဖြစ်မှာပေါ့เนาะအဲ့ဒါမျိုးလို့ပဲတရဝတတ်မှုတော့မဟုတ်ဘူးတရဝသေ
ตัดดาเนี่ยตีดาเนี่ยไม่ดูพออีรุเรเรเลยลั่นชอกตัวได้คําบดอระซะดิอินเสร็จอกองลองนี้นี่เน้นตัวดาถ้าตีมุรอဖြစ်ดาเวตัดมุรอไม่ဖြစ်ผู้โคตัดดาเราไม่รู้ตลอดโกจองอยู่ไปเตซ้องตัวเลยไอ้ดาမျိုးนี่จ้ะတော့မျက်စောပြားကintention ပြည့်စည်တယ်လို့သတ်မှတ်တယ်သူကပြည့်စည်သူကတော့အရာခတ်သိမ်းမှာဇီဝရှိတယ်နောက်ဆုံးကလေးရှူလိုက်လို့လေထဲမှာပါလာတဲ့မြူမုံလေးတွေထဲမှာလည်းဇီဝရှိတယ်အဲ့ဒါတွေကိုရှူသွင်းလိုက်လို့ကိုယ်ခန္ဓာကိုယ်အပူငွေ့ကြောင်ဒကောင်လေးတွေတည်သွားရင်ဒါပြည့်စည်တယ် มีโหญ้งลงเลยมีเยสีวาโหဖြည့်စီရအောင်လို့ပြည့်စီတယ်သူကအကုန်လုံးသူကဟိုစီဝါတွေကတလောကလုံးပြတ်နှံ့နေတာဖြစ်တော့ကြောင်းအားလုံးပြည့်စီတယ်ဒါမှမဟုတ်လို့အိန္ဒိယနိုင်ငံမှာချိန်ဖုံးကြီးတွေကနှာခေါင်းကိုပေါ်ဝါလေးစီးထားတာအဲ့ဒီစီဝါတွေနှာခေါင်းထဲဝင်လာမှာဆိုလို့တော်တော်လုပ်တယ်ပြီးတော့လမ်းပေါ်မှာရှိတဲ့ပိုးမွှားတိရစ္ဆာန်တွေအင်းဆက်တွေကို တက်နေမိလို့ရှင်အပြစ်ရှိမှာဆိုလို့ဆိုပြီးတော့သူတို့ဘာလုပ်တော့ဆိုတပြက်စီကလေးနဲ့လှဲတယ်လှဲပြီးတော့မှသူတို့လမ်းလျှောက်တယ်အဲအချိန်ဖုန်းကြီးတွေရဲ့သူတို့ဝါရကအဲ့ဒါလိုသူကအဟိန္တာကိုအစွန်ရောက်ကျင့်သုံးခြင်းလို့ဒီလိုတွေပဲရတယ် extremists extremists အဟိန္တာတရားကိုအစွန်ရောက်ရသော်ဘုရားကတော့ဒီလိုအစွန်မရောက်ဘူးမျက်စိမပတိပါဘာဖြစ်နိုင်တာတွေကိုလိုက်ပြီးတော့မလုပ်ဘူးမျက်စိဘုရား
แต่แม้แต่ตั้มตั้มหมู่จะมาผิดศีลเลยดูดูหัวเออเตมุสระยานาดอมลุ่นไหนยานาบอกว่าอามันจะไม่หลังเช้าตัวเองที่พระไสโดลูกองบลาวนี่บอกแต่เนมีมาเว้ยเราบอกว่าสันเนมีตัวเราไม่เจอหรอผิดศีลเลยลุ่มตั้มมาพูดยาแต่ยังไม่รู้ศีลน่ะหามไปคุยกันมาว่าเราไม่รู้สระ การสุดเลยเราจะคุยรบเช่นตัวบีเมลูซีเรน่าปามะกามะกันที่กันยาวเดี๋ยวสิยศวิญญาณเองสมาที่ปูวิโรติจาร์มันกันจันนาริกะมาเช่นไหนนารีอิมพอสิบอลิโอเลิกทาราสอสองสองอย่างชาวมุดรักเขตแต่จะมาลูกเอเนียไหนกันมากันนี่เขตที่เอาเชียงวาระเชียงชาสินี่เดียวเว้ย เชียงวาระพยัญชนะทำไมเอริเชียงวาระกู้เงินปกุริครับตุเรียนสโลชิโกงเดวัวซาเรียกู้เงินเลดมาเรียมกู้เงินเพราะฉะนั้นเลดมาเลทอนี่อะไรสโลตุรุวาระเนี่ยมันใกล้ผู้อเมริกันตับเชียบันนารีบาร์จูโลนั่นที่เป็นเขาเลยเงี้ยจีดาวไปตัวเยดูเลยเงี้ยจีดาวไปสโลเลดมาเนี่ยมันเชื่อผู้ถ้าเลดมาเอามกู้เงินกู้เงินสุราจารอพาวมาดูร่าสวาระมาเล่าหูเลยตัวยาวเวทมาสโล เราคงได้เรียกกู้เงินเลยสิยานุภาพเช่นใจมีดีมาชนะเรื่องดูเรียกคงได้มากคงได้มาเรียกชนะเราโอ้ยาวเลยเราได้รู้ว่าชนะเราสิเอเนียไหนกันมาที่เชียงวาระกันนี่ที่เอาเส้นทางนี่ละคงได้เรียกกู้เงินเลยเราได้รู้เส้นทางนี่ละโอ้ยศรุรเลยขอรับพี่ยาเย่ที่พูดอะไรตอนนั้นเราไม่เอเนียมาเกิดตัวบีเมลูเชียงเนี่ยตอนนั้นที่ชาสินี่เราเอริบกู้เงินนี่จ้าเรา เจ้าพี่อายุดูจีดีสุชีจีดีเป็นลำมาเราถ่ายได้สิเนาะแล้วดูนี่เนี่ยกู้ไว้จ้าเราไหมนี่กันนั่นน่ะดับบุญนั่นลูกคอเลยตัวอาหินดาสุริยาวุสงยาวเช่นตัวน่ะอารมณ์หาอาหินดาเราสมมาอัปริกหาพามาไปสัญญาวุสุลุตัววัดเอาหมดตัวที่เราบอก ตู้ขณะกูชี้ได้เลยก็ส่งมาเปรียบผู้ตัวมวยอาบาร์ตุและขังเวชีได้บ่นอกจากคู่มาและขังเวมิชิวอาเห็นตาตัวอัปริกหาพากูมาไปใส่มุมเชียวอะไรลูกเจนตัวน่ะโอ้เจนตัวน่ะรอที่อัปริกหาสุดาโรมาโนก้าวเนี่ยก้าวไม่เมลุส่งลุตส่งยาวตัวยศวิญญาณเราส่งไม่ยาวบาทีเบี้ยนุ้ย เออวัวท่าเชลโลมัววัวท่าเชลโลมัววัวอะบูอากาเวบัววัวเดเอ้กาเวบัววัวเดอะเดชิบัววัวที่วัวเชียมอ๋อถ้าจะไปใส่มือก็รอเนื้อส่วนยังขายน้องแต่งานต้องเนื้อเชียมนะลูกอ๋อไปใส่มือเบียดท่าเลยเนื้อส่วนที่ไปใส่มือก็จะได้พวกหมอกผู้เพราะว่ามาเดชิบัววัวเท้ากูพิบัววัวคุณพิบัวแล้วเด็กก็เจ้าหนูว่ารู้สุราเลยเศร้าคุณพิบัววัวเนื้อส่วน ยาดีอุรุดานุกาเวรีพิพูยาดเรียนสอบยาคุณพิวระที่รู้สูรุระเออทุกคนเนี่ยดูสาระดาวราเลยไปทั่วดูเว้ยตู้ได้ด่าเนี่ยตู้ชีวิตเช่นเนี่ยสายดาวอะไรเอ็นอะไรอยู่ส่งลูกงั้นขนาดมิวเลมลูกผู้ต้องลงนิรามิวเลมลูกผู้สาวอุเนี่ยมันนิรามิวเลมลูกผู้ยศอบยาดาวมุลุไม่ซีมาปฏิบัติไม่ซีมาปฏิบัติสา ขันสาขันสาเดนเนี่ยชนะขันสายาเมย์เสียดูขันนี้ขายาเมย์จูชิบุตรเสียกูยี่เป็นขายามาโมบุชนะกูยี่เลยขายามาโมบุจูชิลูชิ่งจะสรุปคือตัวใจด่ายาที่ขันสายาเมย์ตัวโตจะน่ากูได้เปียเมย์ลูกที่ลูกสรุปแล้วเนาะแล้วยี่จีเรตจะน่ากูเพชรชาวบ้านได้เลยมันก็เนี่ยเช่นเสด็จคือลูก ไอ้นี่อะมาส่งยาเช่นตัวเนี่ยดูอีกคนฟิโลโซฟีดีที่ปอบพ่อหนีเดชาร์เองอะยศวิญญาณที่ไม่ใช่แบบดีบรันลานยองหัวทบีโรหัวชาร์มันกันเนี่ยลานยองหมดยาวดูสุราเจนเจนเนี่ยส่งยาวตัวเราไม่ใช่เด็กดูอีกคนเนี่ยไอ้เราเก้ามีคือที่กัมซายูลีเนี่ยตรีดีบู ตาเลียกำซายอยู่ดีฮะไอ้ริบริตรีสิกลีพิบบอลอะไรเชิงงานในซาบิโร่สินเสมาเปียพิจตัวนั่นเดียร์ดีกันเลยสินเสมาเปียตัวอะไรโปรเซจีตะคุลงฮะ
Betty on Dwaro, Nandi Ariga, Sudi Saiti on Dware, Kamazayo Digale, Sudi Saiti on Dware. Dodo, Sudi Sema, now so tolo later, do yet that dane ya. Do I say the car tola ye, second a chair, that she is a loot. Now so tota, Benny Alelo, Melo she, Sudi Sega, Piambido ye dreaded kama, second a chair say ye, Uba Kanama, tolo later. Eddie now do, a dim a toto, Ulo salute. No. ထုတ်ပြီးသားနဲ့သူကဆက်လက်ရှင်းတန်းသွားပြီးတော့ဘယ်မှာသွားပြီးတော့ချုပ်တုံးလို့ဆိုလို့ရှိရင်သုတိစိတ်ချုပ်တဲ့အချိန်မှာကမ္မဇာယုတ်တွေလည်းချုပ်တယ်အဲ့တော့သုတိစိတ်နဲ့ကမ္မဇာယုတ်ဒီဟာနှစ်ခုလုံးဟာကံကထုတ်လို့ထားပါပဲကံကထုတ်လို့တဲ့နန္တရားတွေသုတိစိတ်ဆိုတဲ့ဒီအကျိုးဝိပ္ပစိတ်တွေပရိသေရိစိတ်ဝင်စိတ်ဆိုတဲ့အကျိုးဝိပ္ပစိတ်တွေအားလုံးဟာကံတရားကထုတ်လို့လိုက်တဲ
ဒီကမ္မဇယုတ်တွေရောဖြိုင်းလူချုပ်သွားကြတာဒါတဘောကပြီးသွားပြီဆိုတဲ့အဓိပ္ပာယ်တစ်ခုပဲเนาะဖြိုင်းလူချုပ်တာဖြိုင်းလူချုပ်သွားအဲ့တော့ဒီကြားထဲမှာကမ္မဇယုတ်တွေကနောက်ထပ်ပေါ်ပေါက်လာတဲ့အချိန်ပိုင်းချင်းကတော့မတူကြဘူးမျက်စိပေါ်လာတဲ့အချိန်မှာစက္ခုပ္ပတာရယုတ်ပေါ်လာမယ်နာပေါ်လာတဲ့အချိန်မှာသောတာပ္ပတာရယုတ်နှာခေါင်းပေါ်လာတဲ့အချိန်မှာကာနာပ္ပတာရယုတ်ဆိုတာဒါတ
The PV jam up chipola. Ludi in the nebulous with the PV jam up chipola. And on our son of Gamzayodi, a PV sozo, Gandiani, Tolo like ah. Tijarema, Judy Mido Pietuari or Machiulas or Shide, Yessi Quedwanine, Nagandwanine, no, Daria Gamzayodi, Sobidole, Chotwanine. Dodo, a Dika Gamzayodi or Sudi Sainema Pianbido Chote. Dilu, a bit of mother boy, ya. Kulu, Kamzayo de Pisin de Ku, Poido de Lila, Dishi, Madavido, Kubawa, Jaun Yaku, Dio, Adinyani, Primpio, Dode Lao, Josa, Ato Nanyaba, Segon de Dee. ယုတ်တရားတွေကိုလေးလာသုံးသပ်တဲ့အခါမှာယုတ်တို့ရဲ့ဖြစ်စဉ်ကိုလေးလာသုံးသပ်မှုပါလေအရေးကြီးတာပေါ့။ပြီးပြီးတော့တဏ္ဍာမှာယုတ်တရားတွေဟာဘဝတစ်ခုစပြုတဲ့အချိန်ကစပြီးဘယ်လိုဖြစ်ပြီးဘယ်လိုဆုံးသက်သွားကြတယ်ဆိုတာသိရှိဖို့ပေါ့။ အဓိကအကြောင်းဖြစ်တဲ့ကံစိတ်ဥဒုအာဟာရကံကြောင့်ဖြစ်တဲ့ယုတ်တွေစိတ်ကြောင့်ဖြစ်တဲ့ယုတ်တွေဥဒုကြောင့်ဖြစ်တဲ့ယုတ်တွေအာဟာရကြောင့်ဖြစ်တဲ့ယုတ်တွေလို့အကြောင်းတစ်မျိုးမျိုးချက်ယုတ်တွေဟာဖြစ်ပေါ်ပြီးတော့လာကြတယ်အဲ့ဒီထက်ပဲပဋိသင်တွေကိုဖြစ်စေတဲ့ကံ ပရိသေရေဆိုတဲ့အကျိုးဖြစ်ပေါ်စေတဲ့ကံတရားဟာကမ္မဇယုတ်ကိုလည်းပဲပရိသေရေစိတ်နဲ့ဖြိုင်းတူဖြစ်စေလိုက်တယ်အဲ့တော့ယုတ်နဲ့နာဟာလူသားတွေအနေနဲ့ပြောမယ်ဆိုရင်ဘဝတစ်ခုမှာယုတ်နဲ့နာဟာဖြိုင်းတူဖြစ်လာတယ်ဘယ်သူကြောင့်ဖြစ်လာတာတော့ဆိုကံကြောင့်ဖြစ်လာတယ်အဲ့ဒါကို ကံဒီကမ္မဇယုတ်တို့ဘုံနှင်းတတ္တဝါအားလျော်စွာပရိသေရေစိတ်ဥပက္ခဏမှာအစပြုတ်၍ဘဝတစ်ခုအတွင်းဆင်းရဲမပြတ်ဖြစ်နေစိတ်တိုင်းရဲ့ဥပက္ခဏထီခဏဘင်ခဏတိုင်းမှာဖြစ်စေကြတယ်ဒီဥပတိဘင်ဆိုတဲ့ဖြစ်တီပြက်ဆိုတဲ့ဒီခိုက်တန်လေးသုံးခုဟာ စိတ်ရဲ့ခိုက်တံအမှန်တမ်းတူတောင်းတယ်လို့ပြောတာသိက္ခူတူတောင်းတယ်ဥပက္ခဏလေးဟာတမာအပြင်ပြောမယ်ဆိုလို့ရှိရင်တော့
Ubakanadi, the second she, Tiganale, the second. Pinganale, the second. Tilu Malulua. Dodo, say yet, Lemia Mua, Tide Po, we don't Lemia Nelu. Maya. Erat, Siglia. Pit de Chamelia, the second. Pit beetle. Mabjakin Lima, Yadida, the second. Pietora, the second look. By lady, you. A champion, Madalo Yarapo. Erima Lepsi de Tre, a dream, a dream, ah, create the day lock, say her. Pianai, Pianai Nellos. Even the Maslimianet, no darn it. Pimu Pimuha, a long Limianet. Say her, a long Limianet. Eri say second a chet a dying da de kuma, yo de kua, pibi pietar. Ero say ne yoha, yoga tikanama, ja bido, dishimu ja bido, pide a kaigara, dure, pide a kaimale, oh say it a dying da net, durebo, dodo tikanama do a shiliari, shiliadi de ja, yo yet the danga, say de canabo. Say bong, suck on the check on it, ye miare, look, dined out a cool to look, Madaja. And of your mess, Lucy. Suck on the second look, your move. Nazet the second look, your move. Say, Kalid the cooler, don't second look, so Lucy. Say bong, suck on the checker. Nazet it the second look, your move. Nazet the second, show ye, pip. Da Malulu on Lubiobia Malulu, second nebure. I said the second lot. Show the kuya, dying that the kuha, she de lu. De lu ma papa. Edo Ludari in the nebiome solution. The Kamazayo the ku Kamazayo ye. But either he say ye. Kamazayo a cho ye, but either you say ye. We can one emma. Tabi net satin beetle pot, people lager. Era go away, pressy like deca, Kalala ye gilo court. Kalala ye gilo, so it him, eh? Kamazayo don't say bowing him. Da, shibo yazaga, don't say bowing him. A mule das, a mule da be. Pimmy, a mute me, so mute me, bibi dada, Pimbe Boguri, dread. Kamzayo, doze. But either is a clean it. Pawatakuma, behind you, a sabujan. So I don't lose a day out. Bowman luda de apple. Bowman mane luda, as she did. Bowman luda solution, eh? But either is a ga. Maha, we best say, shikurega, the kubuchim. My will say shikuri at the coop. But do you need it? The city. I will know Mahavibe say go. Shikulu, Biora, no solution. Do ye a jangangale? Shimu quay chabido, Biatara. Eddie Shimusra. A jamian nale wood, Biderman, but they moody at Boguri, jamian nale on Biora, Messui. Eri Mahagudu Seisura Adinya ne Sasabi Pyade Mahagudu Seika Damyu Adinya ne Sasamu Mashire Mahagudu Seika Damyu Solura Kudu Gamu Pyade Kama Adinya Shite Adinya Mashivu Dilu Namyu Eri Namyu Go Kanzaja ne Tabiro Kwele Kanzaja one meal wanda, pite, tinin shasha, wanda aya pite, now wanda aya mu, matin shabu, suradaku, wanda aya pitago, dominata, the hagadalo, cobido, wanda aya mu, matin shaloshi, ubika, the hagadalo, oh, Kanzawa nakushi,
ဝန္တာမှုထင်ရှားတာနဲ့ဝန္တာမှုမထင်ရှားတာလို့တရားပြော။ဝန်နေတာမဟုတ်ဝန္တာမှုပဲ။ဝန္တာမှုကလိုက်လိုက်လဲလဲရှိတာကတခုတာမအနေထားမျိုးဖြစ်တာတခု။အဲ့တော့အတိညာဉ်ရှိတာနဲ့မရှိတာဒီနှစ်ခုကိုခံစားမှုနှစ်ခုနဲ့ဝန္တာမှုရှိတာနဲ့ဝန္တာမှုယောနေတာဒီနှစ်ခုနဲ့မြောက်လိုက်တဲ့အခါနှစ်ခုနဲ့မြောက်တော့ လေးဖြစ်သွားတယ်။ဒါအကြမ်းကြီးဟိုရှစ်ခုဖြစ်တာအကြမ်းကြီးအဲ့လိုသဘောပေါက်။တခါအဲ့ဒီလေးခုကိုမှစိတ်ရဲ့အခြေအနေဟာပင်ကိုယ်ကထက်ထက်မြက်မြက်ဖြစ်လာတယ်။ဒါကတခု။ပင်ကိုယ်ကတုန်ဆိုင်တုန်ဆိုင်ဖြစ်နေရတာကနောက်ပိုင်းကျမှထက်မြက်လာတယ်ဆိုတာကတခု။အဲ့တော့ပင်ကိုယ်က ဖြစ်ဖြစ်ချင်းထက်ထက်မြက်မြက်ကြီးဖြစ်တဲ့စိတ်အခြေအနေနောက်ပိုင်းကျတော့မှတဖြည်းဖြည်းစဉ်းစားပြီးထက်မြက်လာတဲ့အခြေအနေအဲ့ဒီအခြေအနေနှစ်ရက်နဲ့ခုနကလေးကိုနှစ်နဲ့မြောက်လိုက်တဲ့အခါကျတော့ရှစ်ခုဖြစ်သွားတယ်အကြမ်းမြင်ပြောလို့ရှိရင်ဒီရှစ်ခုဟာအခြေခံအပြင်ခွဲခြားပြားတဲ့စိတ်ကိုယ့်ကိုယ်ဒါနကောင်းမှုလုပ်လို့သီလကုသိုလ်ပဲစောင့်တည်စောင့်တည်ဒီစိတ်အခြေအနေတခုဟာ
ဒီဟာအကျိုးရှိတယ်လို့သိပြီးတော့လှုပ်တာနဲ့အကျိုးရှိတယ်အကျိုးမရှိဘူးမသိဘူးလှုပ်ချင်လို့လှုပ်တယ်သုံးမသူများကနေပြီးတော့လှုပ်ပါလို့ပြောလို့လှုပ်တယ်ဆိုတဲ့အနေထားမျိုးတွေရှိတယ်လေဥပမာကလေးငယ်လေးတွေဆိုရင်ဟဲဝှေ့ချလိုက်ဝှေ့ချလိုက်လှူလိုက်လှူလိုက်ဆိုသူတို့မိဘခိုင်းလို့ထားလို့လိုက်တာဟိုသူတို့ကိုယ်တိုင်စဉ်းစားညံနေဒီလှုပ်လှုပ်တဲ့နယ်လို့သိတာမဟုတ်ဘူးပေါ့ အဲ့ဒါလိုပဲအသက်အရွယ်ကြီးလေသူများလို့လိုက်လို့ထားမျိုးလေဖြစ်တတ်တယ်ပေါ့အဲ့တော့ကိုကိုယ်တိုင်ကံတရားရဲ့အကျိုးကိုသိမြင်ပြီးတော့လုံးတဲ့နဲ့အလုပ်လို့ဆိုတဲ့အသိဉာဏ်နဲ့ရှင်တွဲပြီးတော့မှဖြစ်လာတဲ့ကုသိုလ်ဟာတမျိုးအေးအသိဉာဏ်နဲ့ရှင်တွဲလာတာမဟုတ်ဘဲနဲ့ဖြစ်ပေါ်လာတဲ့လှူတဲ့တန်းနဲ့ကုသိုလ်ဟာတမျိုးဆိုဒီနှစ်မျိုးဟာအခြေခံထားလိုက်တယ်အဲ့ဒါအသိ
mu. Adinyane, shendwebi do pchete kudu se. Nyana tampa yoda. Pali riga, nyana tampa yoda. Adinyane, shendwebi pchepore se. Erlu adinyan mabawene yo kudu mpchepula so pchete. Era jaro, nyana wipa yoda lo kore. Adinyane, shendwebi mu mpchepene pchela. Ero lurie tanama. ကောင်းတဲ့စိတ်ကလေးတွေဟာတခါတလေစဉ်းစားညာနဲ့တွဲလာတာရှိတယ်တခါတလေစဉ်းစားညာနဲ့တွဲလာတာမဟုတ်ဘူးဆိုတာလည်းရှိတယ်ဒါကြောင့်ဉာဏ်တံပေယုတ်ဉာဏ်ဝိပယုတ်ဒီနှစ်ခုအခြေခံမှတ်သားထားပြီးတော့လူတွေမှာပတ်ဝန်းကျင်အခြေအနေရအာယုံကြောင့်ဖြစ်စေနော်ကိုယ့်ရဲ့စိတ်အာယုံကြောင့်ဖြစ်စေဒီ မိမိလှူဒန်းမဲ့ပစ္စည်းအခြေအနေကြောင့်ဖြစ်စေပတ်ဝန်းကျင်အနေထားကြောင့်ဖြစ်စေပျော်တယ်အတက်တွေရောဖြစ်တယ်ဝမ်းတာတယ်ဂျီနူးတယ်ဆိုတာတွေခံစားချက်တွေထင်းထင်းရှားရှားဖြစ်ပေါ်တဲ့အခါရှိတယ်လို့တာမန်အနေထားမျိုးခါမျိုးနဲ့လည်းပဲကုသလုံးလိုက်တာရှိတယ်ပေါ့ဝမ်းတာလှိုက်လဲဆိုတာလုပ်တဲ့အခါကျတော့ဒီခံစားချက်ကသောမနတ္တလို့ခေါ်တယ်ဝမ်းတာမှုနဲ့အတူတူဘဝဖြစ်တဲ့အခြေအနေတခု အဲ့ဒါလို့ဝမ်းတာမှုအခြေအနေဟာထင်းထင်းရှားရှားမဖြစ်ဘူးဆိုလို့ရှိရင်ဥပေက္ခာသဟာကတာလို့ခေါ်တယ်ဒီနေရာဥပေက္ခာဆိုတာ happiness ပေါ့အဲ့ဒါလို့လောက်တာမျိုးရှိအဲ့တော့ခုနကအတိညာနဲ့ရှိမရှိဒီနှစ်ခုကိုပဲဝေဒနာခံစားချက်နှစ်မျိုးနဲ့မြောက်တော့၄ဖြစ်သွားတယ်အဲ့ဒီ၄ကိုပဲထက်မြက်တဲ့စိတ်အခြေအနေနဲ့ထက်မြက်မှုဖြစ်အောင်ပြင်းယူမှထက်မြက်လာတဲ့စိတ်အခြေအနေဒီနှစ်ခုနဲ့မြောက်လိုက်တဲ့အခါကျတော့ရှစ်ခုဖြစ်သွားတာပဲဒါဒီရှစ်ခုက
ဒီရှိခုပဲဖြစ်နိုင်သလားလို့ဆိုမကဘူးအများကြီးဖြစ်နိုင်သေးတယ်အာယုံနဲ့ဌာနကုသိုလ်အကြောင်းပြုပြီးတော့ရှိခုဖြစ်တယ်သီလနဲ့ပတ်သက်ရင်လည်းရှိခုဖြစ်တယ်ဘာဝနာနဲ့ပတ်သက်ရင်လည်းဒီရှိခုတွေအခုဖြစ်တယ်ဆိုတော့ဟောရှစ်သုံးနေဖြစ်သွားပြန်မတူတာတွေစိတ်တွေပွားလိုက်မယ်ဆိုရင်အများကြီးဖြစ်လာနိုင်တယ်ပေါ့တော့ အနလိုက်လုပ်တယ်ဆိုတာသူမြောက်ပွားသွားတယ်အထိပဲတကူမြောက်ဖော်ပြတာအခြေအနေ၃ရက်နဲ့မြောက်ပွားထားတာပေါ့အသိဉာဏ်ရှိမရှိဆိုတဲ့အခြေအနေခံစားမှုဆိုတဲ့အခြေအနေထက်မြက်မှုဆိုတဲ့အခြေအနေအဲ့ဒီအခြေအနေရှုထောင့်၃ရက်ကနေပြီးတော့ကုသိုလ်စိတ်ကာမဝဆရာကုသိုလ်စိတ်ဆိုတာကိုခွဲခြားပြီးတော့ဝေဖန်လိုက်တဲ့အခါမှာအခြေခံအားဖြင့်မာကုသိုလ်စိတ်ရှိခုစွာဖြစ်လာ အနလိုက်လုပ်လို့ဖြစ်တာကဲအဲ့ဒီမှာကုသိုလ်စိတ်ကရှိခုရှိတယ်လို့ပဲသူကထုတ်လုပ်တဲ့စိတ်အခြေအနေတွေကလည်းရှိခုဖြစ်တယ်ပေါ့အကြောင်းကရှိခုဖြစ်တဲ့အတွက်ကြောင့်အကျိုးမှလည်းပဲပုံတူရှိခုဖြစ်လာတယ်ပေါ့သူကထုတ်လုပ်ပြီးလိုက်တာရှိခုဖြစ်အဲ့ဒါကိုဝိပါကအကျိုးစိတ်လို့ဒီလိုသတ်မှတ်တာဝိဘက်စိတ်လို့အဘိဓမ္မာမှာဒီလိုသုံးတယ် ဝိပါကဆိုရဲစကလုံးကိုဝိဘက်လို့ခေါ်လိုက်တာအဲ့ဒီဝိပါကဝိဘက်ဆိုရဲစိတ်ဟာလေမာကုသိုလ်စိတ်ရှိခုရှိတယ်လို့ပဲဝိပါကစိတ်ကလည်းရှိခုရှိတယ်အဲ့တော့ဒီနေရာမှာလူသားတယောက်ကိုပြောမယ်မာကုသိုလ်စိတ်ရှိခုတဲ့ကတခုကအကျိုးပြုလိုက်ပြီသူကယုတ်တရားကိုလည်းထုတ်လုပ်တယ်ကံတရားကိုလည်းထုတ်လုပ်တယ် ဟောဒီစေရနာဆိုမာကုသိုလ်စေရနာကံတရားကသူနဲ့အလားတူတဲ့ဟာကိုထုတ်တာကိုဝိပါကလို့ဒီနာမည်ကိုသုံးတယ်သူကဝိပါကလို့သုံးတယ်နန္တရားချင်းလဲတူတယ်မာကုသိုလ်ကနေထုတ်လိုက်တဲ့ဟာကိုဝိပါကလို့သုံးတယ်သူထုတ်တာကနန္တရားတွေထုတ်တာမဟုတ်ဘူးယုတ်လေထုတ်တယ်သူထုတ်လို့မဟုတ် ယုတ်တရားတွေကြတော့ဝိပါကလို့မသုံးဘဲနဲ့ကမ္မဇလို့ဒီလိုပဲပြောင်းသုံးတာတယ်အဲ့ဒါလေးကိုခေါ်လေးတွေမတူတာဟုတ်တတိထားဘူးယုတ်ကြတော့ကမ္မဇလို့ကံကြောင့်ဖြစ်တယ်လို့ပဲဒီလိုသုံးထားပြီးတော့မဟာဝိဘက်စိတ်တတိကြတော့ဝိပါကလို့သုံးထားတယ်ဘာဖြစ်လို့ဝိပါကလို့သုံးရတယ်လဲလို့ဆိုရင်လုံးဝတူညီတဲ့အကျိုးဖြစ်လို့အကြောင်းဖြစ်တဲ့ကံဒီနန္တရား အကျိုးဖြစ်တဲ့ဒီစိတ်ကလည်းပဲနန္တရားပဲဒါကြောင့်နန်းခြင်းလဲတူတယ်တူတဲ့အကျိုးကိုထုတ်တယ်အနည်းကပြောခဲ့တဲ့ဥပမာလိုပဲမျိုးစေ့တစ်ခုကထုတ်လိုက်တာဟာတူတာကတစ်ခုတည်းပဲမတူတာတွေကအများကြီးထုတ်နိုင်တယ်ပေါ့အမြင့်ရှိတယ်ပင်စင်ရှိတယ်အကိုင်းအခက်တွေရှိတယ်အပွင့်ရှိတယ်ဒါတွေကမတူတာတွေတူတာအသီးတစ်ခုပဲတူတယ်လို့ ဒီလိုဆိုသလိုပဲအခုမှလည်းမဟာကုသိုလ်စိတ်နဲ့လုံးဝတူတာကမဟာဝိပဿနာပဲကဲလူဘဝကိုစဉ်းစားကြည့်ကြရအောင်ရုပ်ဖြစ်စဉ်လေးတစ်ခုပေါ်လွင်အောင်လူသားတယောက်အနေနဲ့မဟာကုသိုလ်စိတ်တစ်ခုခုရဲ့အကျိုးအနေပြီးတော့ဘဝတစ်ခုကိုစတင်ပြီးတော့ဖြစ်စေလိုက်ပြီးအကြောင်းအကျိုးညင်ညွတ်လို့ဖြစ်စေလိုက်ပြီးကမ္မပစ္စယောဆိုတဲ့ ကံတတ္တိနဲ့အတိဘဝကလုတ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံဟာအကျိုးတစ်ခုကိုထုတ်လုပ်လိုက်ပြီးမဟာကုသိုလ်စိတ်ကနေအကျိုးတစ်ခုကိုထုတ်လုပ်လိုက်တယ်ပထမမဟာကုသိုလ်စိတ်ကထုတ်လုပ်လိုက်တဲ့အကျိုးတရားဟာပထမမဟာဝိပဿနာစိတ်ပဲပထမမဟာဝိပဿနာစိတ်ဆိုတာအခြေအနေပေါင်းဆက်ကြည့်မယ်ဆိုရင်အသိဉာဏ်ရှိတယ်ဝမ်းမြောက်ဝမ်းသာဖြစ်တယ်စိတ်ထက်မြက်တယ် ကောင်းဆုံးလို့ဆိုအဲ့ဒီမဟာကုသိုလ်စိတ်ကထုတ်လုပ်လိုက်တဲ့ပရိသေရိစိတ်လေးဟာလေနံပါတ်1ပရိသေရိစိတ်လေးလူသားတယောက်ကိုမွေးဖွားဖို့အတွက်ဒီကံတရားကအကြောင်းတရားတွေပေါင်းဆက်ပြီးတော့သူ့ကိုထုတ်လုပ်လိုက်တယ်အဲ့ဒီလူထုတ်တဲ့အခါမှာကံကသူတူတူနဲ့လှုပ်ထလာလို့မေးစရာရှိတယ်ဟိုစိတ်ဝင်စားစရာကောင်းတာကံကသူတူတူနဲ့လှုပ်လို့မရဘူးလူတယောက်ဟာ
Tibua yaulara, a day one at Sasamu Lirishid. A day one Sasa desura. So as a good Gamuri lotar, Jodemiro lotar alesside, Tobo te ganima, Gudu city, Sensame Japsilare. Vesue bound in it yet. Why won't bamboo be mujang, Gauner city, Kuma, te gani chinima, Sensame Japsinid. Eddie sends them a be upset, a chain lima. But what a cool, solo dome, look, so that chain lima. A better man, me other loo, do I say a chain need a cool, chip on that. Lua, no lunari, ale, those are moody, abiola. Abiola, you can't look, tetam your jim, hold up. Maholaro, ayo de kuye, no mo mu nago, to a light door. Ero gudu gomu sore, ayo mo say tema. Shatare a che. Eri gudu gomu boma, sega. Bioni de. Tomo a day sozo a lotare, gudu de boma. Lodene had a cool, lodi yare, look, say tema, canzani yare, biore, say tetane sore, say a che ne lira ku. Pipo bido. Nida ha, do it. Diganima, can I own ten it a little solo? Diganima, Ludima, do a dudo, canzani rabe. The charity canzani vene, go the chain no one located a hurry. Bianpo, vido, say tema. A yenoma, bionida, cule, bionide, canzani ade, umabe, dea ato nide, sardin nide, oh. Payetane alone, Ludani lonely, they look. Say, Tema, did you come down, Mulli, Bona, that tepo? Daga, can I own ten a loop yard? Eddie, can I own it, drip a beetle? But when she knew, let do tea. The other time, it is going to Piaga, my yard needy. Piago, Simi Banji, Jan Ludani, the other time, it is sorry. Count it, I own it. Do my mien it. Magauna loaded Bogo Jara. Oh, do go. Tarawari got wine beer. Nay, sepo, wine old lare, chowlan weare, lusori ne, joe nere, chowlan nere, don't loan nere, do go. Jinze jarro mess, or any time you read to my Latin. Say, Tema, chede, Ione Boma, but won't you chain eating a la vira pora, era jarro, come on the mate, I own no corre. Conditionally, can ye bawanjin a chain niria? Can locate a chain, donga? Kanzamu muri, bian bo bido, bawanjin new leve, bian bido, mini da de. Edo a deep di bawataku sonda canima. Can sore ayungale, go say tema, bian bido, kanza, bolu intentionally da shide. Can ne badevi, a chain niri, piponi, bawanjin, a chain ni ayuniale. Go say to him, a bonny daddy. Now the cook born in Aro. Go pimme nia tanae. The a mellow mean when the cook a lep yam bonny, bola daddy. Go pimme nia the cook. So, other big daro are up chimesu, do ye de, down ye de, tillo niare hamu. The race am chimesu, go and noa ote yaw daro, quay ote yaw me daro. Dilu ba wanchen ni bole. Go pime ba wanchen ye ane itari ga chuten bido. Ho. A jayti ha bola re. Katini me. Lu pime esore bogo ha. Eri mi dasu atangwa ine ma. Ni ya re. Tomo. Mimi pime. Ei mo ma. Tetwa ya re. Ei nare ga. Pekho re. Sore ha miuri. Dilu re le. Ho. Ei me me dalu ve. Sip ayo mo ma. Ramu bido dhari ha. Tiganima, memo need a chamber polar at it. Ero, can ayo ye, commandame ayo ye, catiname ayo, destination bo, goyomene atana ayo, potate de aria. The coo polar at demo, Rambo chisure ne at the coo of polar at it. Eri polareha, boma, say ye, say ha. De Say a senha, Eddie Ayo Boye, Ayo Yen Nago,
ไล่นี่ล่ะไอ้แม่แม่เองแหละไอ้แม่เนี่ยอายุเนี่ย6กันทามูหนองลูอ่ะลูเนี่ยเสียหาเสร็จแล้วผิดบ่นี่ล่ะเว้ยดาไอ้แม่แม่ถ้าลูเว้ยตัวที่อายุหนองตู้เสียเสียเนี่ยเสร็จพี่แล้วผิดนี่ตัดเด้เออแล้วเสร็จพี่แล้วผิดนี่ตัดเด้เฉยมาบดุฤาก็นี่พี่แล้วตู้บวชแหละสงฆ์ตักขันนี่เฉยมาเพ้อะไรก็ตู้บวชจะคู่ผิดอ๋อ ต้องโบราณเลยลูกสาวสิพี่บอกอะไรอายุเด็กคู่พ่อมาดูอ่ะตัวตาใสสุดเลยกี่ตาเด็กคู่เชล่ะมีเนี่ยอายุพ่อมาดูฮะตัวเอร่าตัวเรศุระใจลูกเวตัวเดเนาะส่วนแรงนี่ตาเด็กคู่นี่เนี่ยตัวเอร่าแบบเชฟเชฟเอลูกตัวเอร่าล่ะเอลูกตัวเอร่าล่ะอ๋ออายุเยอะเบี้ยน่าสาวเอาไว้สาสุดเลย โมหะเดียร์กันดิพงกุยปีทาร์เลยแม่แม่เมียพงกุยปีทาร์เลยอุบะแม่สวาโรงเงยมีกูเวดูอ่ะช่วยเราโน้ตเองเอาโน้ตพงกุยปีทาร์เลยอันนี้นี่มาลาเลยบ่เดลูเชียนขอรับบ่โมหะสู้กองเทนลาเลยกองหัวเลยสู้เทนลาเอริโลเทนลาเอาไว้สักดีปั้มบูปีทาร์ดีด้วยเจ้าอายุเยอะตัวว่าวดูมันกันไม่ดีไม่ดีดีด้วยเจ้า ตัวดาวมุสุเรตนาบอลาเอาไว้จะรำมุทาดีด้วยเจ้าตัวดาวมุสุเรตนาเวลาเอริตนากันเลยที่หากูอายุยืนนี่เลยเฉยมาสุดที่สิ่งเลี้ยงจ้าตัวเราการงานนี่วิโรต้องบุบเลยเดี๋ยวพอว่าเด็กคุยยาวตัวการงานผ่านนี้ไปเลยที่อายุประมาณ30ปีหรือผ่านนี้แล้วเช่นตัวเจ้าที่เช่นนี้ได้พอว่าเด็กคุยมาเช่นตัว ที่เราสูงรับบ่ถ้าบอกว่ากูตัวอะไรฮะเดี๋ยวว่าก็อายุมามามีตีบีร์บ่ว่าจะคุยกับเชิดตัวเลยใช่สุดละอายุไม่ใช่เว้นแม่เชิดผู้อายุนี่จะคุยกับมามีบีร์บ่เชิดผู้ก็ว่าแม่กูเชื่อแม่บ่บอกว่ากูจุดเดียวบีร์บ่มีนี่เลยมีนี่เลยบ่มาเว้ยที่เจนนั่นเนี่ยเดนี่เลยตั้งนานเลยทำไมกันมาดีเลยเอาไว้สารุ่ยล้วนมูทาร์เลยเชิงเลยบ่ การเดียกะมิวสิตะคู่นี่เนี่ยชาไปเลยดอกอีปุ๊กว่าพอว่าเด็กตะคู่ยาชีตัวเลยเอเรลูกว่าเด็กตะคู่ยาชีตัวเอโรที่นี่มาเซนซาเซียลีตะคู่บอกเซนซาอเมวัตถุสารเลนลีรีเนี่ยเซนซาคืออเมริกันไหนกันมาซานฟรานซิสโกน่าฮัมมอนเบย์มาเตรนตรงนี้เลยเสียเราอีกคุณเจ้า แต่กูจะเล่าเรื่องเสียเอเสียเราอย่าดูเย่ไอ้ที่พ่อว่าตู้มันมีนี่มันมีนี่ลูกอเมริกันสายเอเชียเดียวกันตู้เจ้ามึงมีมีนบีลูเวนซาร์เรียเจ้าเย่เด็ดทำไมเอเสียเราอย่าจังบ้าตู้กูไรเนี่ยเลยด้วยบุรุษเสียเราอีกูไรเนี่ยเปียวบุรีตู้นั่นแม่เนี่ยยามาบีมาเว้ตู้นั่นแม่เนี่ยตู้เปียวเปียวเลยไอ้ยี่มัวเรื่องอ่ะ ตัวหาน่าสงสัยอนาจีเป้าบีเลยโยกับวิรณะเป็นทางลุเซียงยาวท่าสัตว์ตุติเนี่ยน่าสงสัยมาอนาโยกับกุลุมยาเรอเนธามิโอตะคุยยาวตัวบีตุติสงสัยตุติสงสัยเราตุอัลลอฮ์ชาลาบิวรังอาซาบิโรตุว่ามีเนี่ยมีเนี่ยบีน่าสงสัยตุเบียวตัวรุ่งสโลชิน ตัวเรียวตัวเราตัวเรามาเดียวเท่เด็ดไปเอามาไทยเนี่ยเดียวเท่นี่นี่อะไรฮะเราจ่าเรือเราต้องติวไอ้ตัวเรามาที่ลูนี่นี่อันนี้ตุนนั่นเมื่อข้อดันจ่าเราลังจีไรเด็กเข้ามาแต่ตุยเสียยังเว้นอีกบ่เนาะตุนนั่นเมื่อข้อไรเราตุจีไรเด้อมีนสีอะไรลูจีเดียวกับตุนนั่นเมื่อข้อเนี่ย ก็งาขอราลุสุวิโรตุตีไรดอลูจีเนี่ยมีนายยินสมีโรลูจีอัลลามิโอไรเดียวเมื่อไงเนี่ยไรเค้เอริมาท่าไรดอร์ท่าไรดอร์ดอจีเอพิมเบลเลยยาวโยตุยไรเดียวอาตุรุยอาเพนถ้าดูดูเอเมเมนี่เด็ดพอไปเนาะตุรุยอาเพนนี่ตุรุยอาเพนนี่ฮาดราตุรุยอาบาลาลุสุ
Say them under the option to be. You are not your day, Kajaro, eh, Lugia. Through Amy, through a nalle yaw. Mendy bought that one, demand the doll of your heart. Pure do dead. A motelum yawoo. Ega do lek him a lulemshu. A motu tellum ya. A jo tellum yawoo. Dabby me hubaka a motelupio. Eddie a motte kaja, lele go a motu yawdare. Eddie dined at he on to mammy. Muire kaja, Eddie a matu muire, tu a ne kaya a. A day warunga a ni namato muire. Ero sero yale, sada sero isa, tu piambiore. Tu atene piandreji lai de kaja, tu nalalao do, pjeda pjedoare lo tu tinsa. Pjeda mua, dore maniare sada, pjeda mua bebo. Nalalao pony rebo. Lurie, di dre di re, a dine on a piandreji lai lo she, eh? Kola, se la sure tema dua, nalalao pony. Eri nalaha, tu ye a day water kuvel. The Lubamchikin, Chagala, water coolu. Till you bure, Sarah Igor and bure. Ero da barose, Katina made you call a veda. No, Katina made you call. Masi Sarah Viaji hore. The messenger, they are all yellow chin. Etema leve, a coolu. Kamana made do, Katina made do. Timbido Pidore Hari. Luwa ma bianli wen san phu ri pho pya tha ri shi de da ri ya le di taba wa tia ko pho pya da ri be a ri ma pho pya tha de a ya de khu a ro mo le myai ne ga to ya chang phong ji de ba ya tu ya da ri ya chang sao pho so su pi lo wu thu ngwi at tha de a chain ma chang ma ni de kapiya ne lu so ri paung pi lo a ri ngwi ko ธรรมยาไต่จ๋าบ่ธรรมยาไต่တော့ဘုန်းကြီးอ่ะต่อมาပြီးတော့ต่อတောင်းน่ะต่อมาပြီးတဲ့အခါကျတော့ไอ้ဘုန်းကြီးဟိုဒါနဲ့ထိုးတတ်တာဒါနဲ့ထိုးတတ်ပြီးတော့ไอ้ต่อဖွင့်ပြီးငွေယူတယ်ပေါ့နောက်ငါးနှစ်လောက်နေတဲ့အခါကျတော့ไอ้ဘုန်းကြီးอ่ะလူဝင်စားပေါ့လीခုခေပြောစကားနဲ့ဆိုလူဝင်စားဖြစ်တယ်အဲ့ဒီနေတဲ့မှာပဲ ตัวเปลี่ยนเปล่าป่ะเปลี่ยนเปล่าป่ะตู้ตะเหมยฤาลาพี่တော့ติ้นจั่นลงได้ขาตู้จ้องอ่ะนี่ถั่วปี้แกถั่วปี้တော့มีกั้นหน้ายောက်ได้ขาหลีระซิ้นတွေ့ไอ้หลีบ่แตกพี่တော့ตู้ปี้ล่ะพี่ดีไอ้หมอมาแตกปုံน่ะฮะเด้ตู้มวยได้ไอ้หมอยောက်มาตู้ลงลงชုံๆผิดพี่ไอ้ปုံมาปုံเลยลูกถ้าตู้เปลี่ยนเปล่าป่ะเนี่ยตู้เนี่ย ปုံยิกปုံใส่แท้มาทินๆปုံยิกไอ้ไอ้มาปုံเลยซะดาโหละมาสิเสียรอพระยิอ่ะเปล่ากฏิณมัยทินเนี่ยตบเอาไปเลยสรุปเลยกฏิณมัยตะเกยก็တော့မဟုတ်ဘူးတကယ်အဖြစ်ပြက်ကเจ้ามาတယ်มั้ยဒါเนี่ยไบกูโทรคันလို့နေရာมาတယ်มั้ยပြတ်တော့မှုသွားတာသို့တော့သူก็တော့ထွက်ပြေးရတယ်လို့အိမ်မထဲဒီလူဝင်စားဖြစ်တော့ပြန်ပြောတာထွက်ပြေးရတယ် ထွက်ပြေးရပြီအဲ့ကပိယကြီးနာမည်ပြောတော့ကြောက်တယ်ကြောက်တယ်လို့ပြောတယ်အဲ့ဒီလူဒါလဲကတိနမိတ်ရဲ့အနေထားတွေတခုပဲလို့သူတို့ဆိုတာအဲ့တော့ဘဝတခုကူးတယ်ဆိုတာအဲ့ဒီအာယုံနမိတ်နဲ့အခြေခံပြီးတော့ပရိသေရိစိတ်စွာဖြစ်ရတယ်လို့သူတို့ပြောတယ်ဓမ္မဝရထဲမှာပါတဲ့ဓမ္မိကဥပဒကဇာလံကိုကြည့်မယ်ဆိုရင်ဓမ္မိကဥပဒကကြီးက သူကတေဂဏိအချိန်ရောက်တဲ့အခါကျတော့သူကတာမန်ပုဂ္ဂိုလ်တော့မဟုတ်ဘူးเนาะဒီဖရာရဲ့တရားတော်တွေနာပြီးတော့ဟိုတောတပံဖြစ်နေတဲ့အနေထားပေါ့အရိယသူတော်ကောင်းဖြစ်နေတယ်တေဂဏိကျတော့ယမယံခါလူတွေဟာစိတ်နှလုံးသားရဲ့အားနယ်မှုကြောင့်မိမောသွားတာ ยุติเยซวยหมู่จังไม้ม้อตัวอะไรหลุไม้ม้อตัวน่ะမျိုးတွေဖြစ်ရတယ်သူနေမကောင်းနေတဲ့အချိန်မှာသားတွေသမီးတွေကိုပြောတယ်သူတရားနာခြင်းနဲ့တန်ဃာတွေကိုပင့်ပေးပါဆိုတော့ចောင်းသွားပြီးတန်ဃာပင့်တယ်ပင့်လာပြီးတော့
ပါနာခြင်းတည်းလဲလို့ဆိုဖျားဆူဆူမြေရန်ဟောလိရှိတယ်မဟာသတိပ္ပရဏတုတ်ကိုနာခြင်းမာတယ်လို့ဆိုရန်တန်ကားတွေကမဟာသတိပ္ပရဏတုတ်ကိုသူအိတ်နေတဲ့ခရင်ဘေးကနေပတ်ရန်ပြီးတော့ရွတ်ကြတယ်မဟာသတိပ္ပရဏတုတ်ကိုရွတ်တယ်အဲ့ဒီရွတ်နေတဲ့အချိန်မှာတရားကိုအာယုံဆိုင်နေတယ်သူနားထဲမှာကြားလာတယ်မျက်စိမြင်ခွင့်ထဲမှာလည်းမြင်လာတယ် ကတိနမိတ်ဆိုတာတခါတခါမျက်စိထဲမှာမြင်လာတာလည်းရှိတယ်နားထဲမှာကြားလာတာလည်းရှိတယ်သူ့ဖို့အဲ့တော့အဲ့ဒီလိုနေတဲ့အချိန်လေးမှာသူနားကြားတာမြင်တာပါတော့ဆိုသူ့အိမ်ဘောက်ကအိမ်နားမှာဗရင်းဘောက်ကကောင်းငင်မြင်မှာနာရထားခုနှစ်ဆင်းဆိုင်လာတယ်ဆိုတာသူမြင်ရောက်လာကြတယ်အဲ့တော့ဒီရောက်လာတဲ့ဆိုတာဒီ ကားသမားတွေမြင်းလဲသမားတွေလိုပဲနေမှာပေါ့သူတို့ကအဲ့တဲ့ကိုအလူရဲ့ခေါ်တယ်လို့ပဲအဲ့ဒီနတ်ယထားတွေပေါ်မှာပါတယ်နတ်တွေကလည်းသူ့နတ်ပြေလိုက်ခဲ့ပါသူ့နတ်ပြေလိုက်ခဲ့ပါလဲဆိုအလူရဲ့ခေါ်တဲ့အတန်တွေထွက်ပေါ်လာတယ်ပေါ့ဥပဒကကြီးသူတို့နတ်ပြေကိုလိုက်ပါသူတို့နတ်ပြေကိုလိုက်ပါနဲ့ဆူဆူညံ့ညံ့ခေါ်ကြတာကိုသူကကြားလိုက်တယ်မြင်လဲမြင်နေရတယ်အဲ့ဒီအချိန်မှာသူ
Channel Luriga, the Danejara Mopu, the Odele Miara Moto, Sanyavans, two Namar, they are unite. Mother Riverna Dogo unite, Yanoria, through Sankina Mapiro, Yadwacha. Do a Biorado, a Susan Yanyan loaded and Nadu, Lambiora. Nibong, Nibong, Kanani Javon, Sanyavon. Eri Chenima, Yahania, Chenido, Magano, who so should have yap beat up Pianduajar. Engambi dazuriale, ye selene. Now so chain yaw be loose of you, Nijar. Eri Chen Lima led to a pure beater, the deep me me on the need hamishit. Pian the di yare kaja to pian jore. They are you need it. Yandori, bejago no more. Bejago no. So that video, your favorite Simon's, or Pianduagon Yavi, Missino. To the Mohung as Ankaina. Yanni, you're a Mohung, Adiana, Niluma, be the woo. Home and Nadia. Now lack on it, eh? You talk on a say, whom she needed. We know Mamina Ula Lusso. Mamia Mure. A Mamia Musolosi. Do me a city at home in it. Erao. Do Bangon need to go down below, do I? Eddie Nata. Penabia, Council Nule Lubido, Nadi de Mare, Nidde Chinasia, Gaune, Chana Duca Miare, Tudi dan Nabi, Pialoni needed Nabi, Gaunesu, Eddie Alare Nata, go, Chapeful, Bangongo, Lambido, Pielito, Eddie Natama chained it. Bangoni chased Swenida, Uro Miare, Nata, Uro Miagulo, Tilo Sura Bolly, what do you hound in a Piopiara, no? And Eddie Zalani, who chime solution. ถ้ากระดิ่งไม่ทันเนี่ยลูกจะเรียกว่าตัวตัวไม่กระดิ่งไม่หาเยี่ยมบ่เนี่ยมาตัวเดียวไอ้ที่อายุบ่มาเว้ตัวเองเสียหายเสียชีวิตตัวไอ้ที่เสียชีวิตบ่มาเว้คนนั้นกันเดียกันนี่วิโรเพราะว่าเด็กคือพันธุ์ดีเลยเด็กแต่ตัวเนี่ยบุบบังบีพันธุ์ดีรู้สึกเอาไว้สารุตันนารุเอาไว้สาระมันไม่ได้เลี้ยงกางเว็บบีทาวิโร แต่นาก็หนีไปเอริอายุบ่มาตรวจดามูเลยเพื่ออะไรเด้อใช่ไหมการเดียกันนี่มิวสิกชาเลยท่ามิวสิกชาเลยเด้อใช่ไหมเอริบัวมาอยากตัวเรื่องที่เราสุราบอกเลยบัวกูบุญเนี่ยเอริลุลีเดี๋ยวบัวมาเมียนท่าเร็บบ่มาเว้ยใส่อายุนี่ชาเร็บบ่มาเว้ยปริดรีใส่กับชิดเด็ดที่เราสุรุษะชิดเด็ดเอ้ยพอนี่จะมาแล้ว ไปเลยที่เป็นลูกอเมียนนัทมาเหยียดที่กระดิ่งไม่สวยน้องจีเรียยาวตัวบีน้ำมันยี่วันเนี่ยวันตัวเรื่อยเลยเอ็มเอ็มเอ็มน้องพี่ชายเอ็ดตีช้าน้องพี่ตัวเอ็ดเราไม่เลยที่ชาบูเลยบอกพี่ชายเอ็ดเราบอกว่าจะคุ้มสุดละเอ็มเดม่าที่ตีกันนี่เฉย Can I may pierce, can man may I on your pierce?
Eddie, I own beauty and now, ma. There is a people are hard. There is a music, a jar. Ero, the Dika Candiae, a jubilee, Pomoama, there is a clipola. Get Ludati out in it. There is a lea. There is a polo yard and near Muli Udua. There is a polo yard and near Sendinchi. Sendinchi debo. Era varon solution. Spanne ubambo. Eri Dinaku Ponsa dore a chain lee ne do this own a chain lea. There is a popa wood. Me loali lupina, the boma. No. Eri boma. Music. Candiaga navy. I own dying pansy be like de cajaro. There is a pia mania woman to upset. Pietuare. Bobola. Eddie Bertomazo, Pilai de Bridri Celia, Umame, Domnada, the Hagata, Yana, the Buda, that Athincarica, say solution. We were say gale, Domnada, the Hagata, Yana, the Buda, Athincarica, Sure, we were say Lia. Do Shimbet say that they didn't do the war. Bridri Gesa, Song Yayin, Pawaraku, Samabia, on Duga, Savi or Bolet. Mental process look on. Suti Surali Chalaita Nedevine, Kan Ayongani Vido, a ditcha be like there. Bridri Celia, Arima Topor. Topora, blow wee, donan. Blow wee. A cookie lady, you are done learning at Danny Lubo. Young man, leave blow wee. Chuckin' a young larabe. Yom and Yama, boy, many Yama do. Pis nine, Nitashi de Boma Pitara. Chachi. The music lay a leve, Emma. Gaye swan aja. Chachin yaw. Say, I own Suraga, Madame Sundati Teta. Oh. A good dinner tiny video, do you like Lucian? Go yaw dora valley, go in, Kuchachin Janyaw dona nave. Say in the air, dona now. Edelu, I own in a yaw dora boma, where de say lea, pipoa dora. Edelu, de Batama. Mahavibhase liha, dhari gesa saunya biro, tu phir lara, baduga phir se raro se, mahakudu, patama se kandiyaga ne biro, tu go mui pho bila. Dhabiyan tu da kure go mui pho ra la lo sa, maho fu, tu ne bjaidu, tu ga bhaago le phir se lai don sa, kamasa yo tong se go le, tu ga tolo bila de, kha le. No? Shounen na go bjaidu tolo bila, eri kamasa yo tong se so ra paro sa lo se. Kaya dadaka. Kaya dadaka kala so. Mani alu 9 plus sensitive body. Po, no? 9 plus. Eri segu. Yau segu ule. Tolu bire. Now bido. Hariya wotu sure. Adika seye miya. Ani tataku. Di 9 plus po. Gogu abau. Hariya. Eri. So, say Google, Tolu be there. Now the Kuara, a mute abjeme, a mute me pime. How what did the Gakala, the Kule, Tolu be there? So, did the Gakala don't go? So, don't say Bob. Era go, you don't say, look for her, no? The Kuzi Bjoy, you don't say. Cruelly don't go. Ruba Kalaba, you classily don't go. Daludari in a pure. Classic Tonsi, Kabadi, I got the one in a pure. Ludare male, begin one ma, three did it, Ludadia on in a pure messway. Edima, but either is saying that Sira Dady, yeah? To breather is saying that Sira Dady, yeah? Dwepebido lare, Kaya to the Gakala, Pawa to the Gakala, Wotu to the Gakala, Sure, Kamazayo, Tonsi, who live, to be I net to be like eh? Eri Kamalaza, Shok Tose, ye Konaga, Breather is saying a Sira Dady, ye Darigo Tabiaine, who won't be the Tolu Peter, Dehaligobe, Kalala Yeji, the Redizalo de Lucora. Item is Joe Bondose, Pare, Nandiari Alemaha, we were saying at the coup, Janet Sira Dega, Nezo Donsanet, Dongu, no, say Sira de Cantine Cajaro.
Pedavari Pamesa Pubio Tenisajadia. Eddie, Yonena, Nakuza Longu, Gandiani, Vito Toby Light. Chipposi, Repo, Tolo Light. Tolo Lightu, Bawadakuma, Yonena, Nakuyaga. Eddie Yonena, Nakan, Nakushi, the Jaja. Dago web, Patamba, Lido Jara. Ogan Dekani, Nama Ruban, don't. ဩကန်တေခနေဆိုတာဒီပရိသေခဏလေးမှာဒီနန်နဲ့ယုတ်ဟာအပြန်လာထောက်ကိုပြူနေကြတယ်လို့ဆိုတာအဲ့ဒီတရေစိလေးကစဖြစ်တဲ့ဟရိယဝတ္ထုလေးပေါ်မှာသူမိပြီးတော့ဖြစ်ရတာအပြန်လာဟရိယဝတ္ထုလေးကိုလေဒီနန္တရားကအကျိုးပြုတယ်ဟရိယဝတ္ထုကလည်းနန္တရားကိုအကျိုးပြုတယ်နန္တရားကလည်းဟရိယဝတ္ထုကိုအကျိုးပြုတယ်ဒါပဋိသန္ဓေခနေဝတ္ထုဝိပါကာ အပြန်လာဝတ္ထုဆိုဟာရယဝတ္ထုဝိပါကဆိုပရိသေရေစအပြန်လာထောက်ကိုဖြူပြီးတော့ဟောဘောရတခုကိုစပြုတ်ကြတယ်လို့ဒီလိုဆိုတာလို့ဆိုတာအဲ့တော့ဒီသရေစိလေးစဖြစ်တဲ့အချိန်မှာကံစားယုတ် 30 ဘောဒီလို့ဆိုတယ်ကာယပတ္တရာယုတ်ထည့်လိုက်တယ်နော်ဖီမနီးနဲ့ဒီမက်စကျူလီးနဲ့ဒီဆိုတယ်အေချီဘာဝပုံမှန်ဝါယုတ်တမျိုးမျိုးထည့်လိုက်တယ်ပေါင်းစားလိုက်တယ်နောက်ထပ်ဟရယဝတ္ထုဆိုတယ်ယုတ်တခုပေါင်းစားလိုက်တယ်ဆိုယုတ် 30ယုတ်30ဒါဘဝအစမှာပုံမှန်လူသားတယောက်ရဲ့ဘဝအစမှာဒီလိုပရိသေရေစိတ်ရဲ့ယုတ်30အဲ့ဒီအချိန်လေးဟာဒါလူသားလို့ခေါ်တယ်နော်အဲ့ဒီဆေးပညာရတော့ပြောတတ်ဘူးတရားကိုအသက်ရှိတယ်မရှိဘူးနဲ့ဆိုပြီးတော့ပြောကောင်းပြောလိမ့်မယ်ပေါ့ဒီကံစားယုတ်ဆိုတဲ့ထဲမှာဇီဝိတပါတိအတွက်ကြောင့်ဗုဒ္ဓတရားတော်ရအသက်ရှိတယ်လို့ပြောတယ်ဒါကြောင့်မို့လို့ယဟန်တော်ရဲ့ပါရာဇိကသိက္ခာပုဝိနည်းစိ
Take Siranane intentionally war. You are just shishine Ludariago, Tamesui, Tapin, Luda, sorry, Manoda Weka, Ludae Kanako, Ludariago, that is. Tapin, Eddie Ludaha, Pegani Sara Rono Meluce, Eddie Kalalaye, Giliasa, Ludalo da Fantello Solo. Jan or Baha, Eddie Kalalaye, Gilipia Sira Hasa, Parasika Ludaman. Do you know? No, that way, Gasser, Eddie three direction, sir. A gaunt head bomb, ho, would I don't want the chole, Jet Uru Baru, but the Jet Usai, Tata Lola, Meiji Lan, and Milicia. A Jet Urema, Trida, Bridri, Tate TV, be so in all, Panadiba, David Hara. At even the Homadi, but no, no, my well, I don't hold either. The Rishilu di Jehua, Jitwala Raho. Jitwala Raho, di Siwa Mishiva, and Jitwala Raho, Mishiva, so Shiva. The Chaja only John Jiwa. Dodo, the Sidrawari ne Padelare, Jitwamu. They are native Jilaresra, Siwa a protection barnit, Lutil of Yom. Siwa a protect barnil. The Chuale Li Ulu le corre paribio rom di Ula. No? Edo. Did you use a hat? Did I get the red tea? The red tea, obviously, not that she needed to be pure. Jew Mauria, the red tea, we swing, that she delivered pure. The joy at them when they will look pure. At them, but she will look at them when they will be your alarm deal. At them, she did at a calm mum, she did, I say. The shoot, I'm sure I never sign would do. See, we does her. Life faculty, pala, we love about La Davidre. Life faculty net, Kona Nandiari, Yodiari, Shini Villa, Shini, you know, Banadibada can tie up. Intentionally, so in a Banadibada. Though Banadibada, Tamu Sureniama, Inga Majet, Tamatarashi, Inga Gajega, the gate that a wall lepsiame, that a wall lule, Sika Tiam, that a wall lule, Tidebo, that a wall lepside. Tarawa sure, Madenyala to Mashiri. These he lures, say, Lashiri.
They only loaded. They led the day. Ah, Tingagu solution, and a banana can die delude. Tingagu. Go at the warm mohawk and tennis when I yet a cook, but be so Go at the raw ten meter shown a mujer or leve, and at the warm holoshin, and I yet a cook, but be so ya. Now, my be so lotion. So I don't lose that mood of a few, lose the moves him humble, no? And I'm you live it, that I want that mood of mo, that I want the so move with him humble. Log out, load that uri down my way. That moon at the moo, I'm a dooly, no? That I net the I never do. For you do the relay, lunch out the other come. My daughter's at the inset, a gong long lady named her. Dara, they mood of shed have it, that mood of him. ก็ตัดถ่าเราไม่เข้าตลอดโกจองอยู่ไปเตซ้องตัวเอ้อน่ะမျိုးတွေจ้ะတော့မျက်စောပြာကအင်တင်ရှင်နယ်လီမှာပါဏာတိပါဒါလို့သတ်မှတ်တယ်တိုးတော့ဘုရားနဲ့တခိတဲပေါ်တဲ့ချင်းဝါရမဟာဝီရဆိုတဲ့ဏိကဏနာတ္တဗုဒ္ဓါကတော့မဟုတ်အပြည့်ရှိတယ်လို့သတ်မှတ်တယ်သူကပြည့်ရှိသူကတော့အရာခတ်သိမ်းမှာဇီဝရှိတယ်နောက်ဆုံးက လေးရှူလိုက်လို့လေထဲမှာပါလာတယ်မြုံမုံလေးတွေထဲမှာလည်းဇီဝရှိတယ်အဲ့ဒါတွေကိုရှူသွင်းလိုက်လို့ကိုခန္ဓာကိုယ်ပုံငွေကြောင့်တကောင်လေးတွေတည်သွားရင်ဒါဖြစ်ရှိတယ်ရေကြီးမတူရဘူးတူးရင်မြေကြီးရဲ့ဇီဝကိုဖျက်ဆီးရရအောင်လို့ဖြစ်ရှိတယ်မီးကိုငှိမ့်လို့ရှင်လဲမီးရဲ့ဇီဝကိုဖျက်ဆီးရရအောင်လို့ဖြစ်ရှိတယ်သူကအကုန်လုံးသူကဟိုဇီဝတွေကတလောကလုံးပြန့်နှံ့နေတာဖြစ်တော့ကြောင့်အားလ
Eddie, see what he, Nakane Winlama solo to the load. Peter Lamo Maside, Poma Dresani, Insatio, ten Nimi Doshi, Bishima solo, so the other Valodon, to be a single in a lair, clever with a little lunch out. A chapel near through Waraga, Adelu. Do a Ahain Dago, a song yacht gentle yen load to Ludevia, extremists. Extremists. I hate that they are so young. Yes, of Yagaro. Did you so many of whom miss you, Baba Dibra? Mapjana, who like it, Malo, whom yes of ya. Say Pusin, Tanshe, Moo, Digatar. They move Shedai, Jimashu. The men that the Tama, Tamujama, Jessie, and Lutu Hora. They move so that Yana down Lona. Yana Bogua Amanda made lunch out by. The Poseidolo Gomblown River, then Nemi Mabe. Robodorasa, Nemi Dora Mujaro. Pishi de Lumtama Pupia. Tajamulu, Sidena Hambiqui, Kamora Milu Sura. Cansore, a load of Kuru, Chedwabi Melu, Sidena Bama Kama, Kantiga Yaudesa. Yes of Yaye, Soma, the Poviro, Teacher, Mankan, Janariga. Mapchen Nainari, impossible, load her as song young, shall motor rocket. Dajamulu, India Nangamagani Kitia, Chainwara, Tishashi need away. Chainwara, Jambuan, Dabu, any Chainwara, go where the Boguri have three day old solution. Go in the Wesaria, go where. Lay the Maria, Mugu, lay the ma, lay Tony Arasro, through water and Makaibu. I'm here and Tapsia Banariba at Julon, and they've been calling Ejidavatua. Ye do ling Ejidavas or lay the money, I'm a ship. Now lay the mamma go. Go there, Sir Rajar of Pauma Dura Swara, Malo Huli, do a young way the master. No, go there, ya go with us. Yano Abjin, Tiny to be my Chana de Ludia, go there, my Gondomaria, Chanara, oh, young way loaded with Chanara, sir. Any anangama. The Jaywara, Canadian, Shendanita, Goneria, Gogan, Lutilu Shendanita. You salute. Korma Piaye, the Buddha Tadana, Domabe, India, Makwe, Dobby Melu, Jay, Yet Tadana, Tishashi Nito, Gogan Nijaro. Jay Pia, you do Jirizu, Chi Jiribe Lama, Rota Arishide. No? Radro Nide, Goga Jaro, Nigana, Nada Buddha Lucore. Do Ahinda Surette Yahoo, a son yaw chendona, Aloha Ahinda. Now, so my upbreak heart, Mamma, my bind sign, I woo solo do a wood or move.
ตัวนี้ล่ะบ่ตู้ขันธ์กูရှိတယ်ကိုယ်စွတ်မပြဖူးသူ။မွေးရပါတော့သူလက်ခံဝင်ရှိတယ်ပေါ့။နောက်ထပ်တစ်ခုမှလက်ခံဝင်မရှိဘူး။အဟိန္ဒါ။သူအပရိကဟာဘာကူမှပိုင်ဆိုင်မှုမရှိအောင်။အဲ့ဒါလို့ကျင့်သုံးတာ။ဟိုကျင့်သုံးတာတော့ဒီအပရိကဟာဆိုတာတော့မနောက်ကောင်းတယ်ကောင်းရင်မဲလို့ဆုံးလို့တော့ဆုံးရောက်တော့။ရသော်ဘုရားကတော့အဆုံးမရောက်အောင်ဘာထိပ်ပြီးတော့ဆို အေးအဝိုးတာအဆက်လုံးမိုးဝတာဆက်လုံးမိုးဝတ်အပူအကာဝယ်ဖို့ဝတ်တယ်အေးကာဝယ်ဖို့ဝတ်တယ်အသက်ရှိဖို့အတွက်ဒီအဝါရှိရမယ်ဟောဒါကြောင့်ပိုင်ဆိုင်မှုကတော့အနည်းဆုံးရဟန်းခံရင်တောင်သင်္ကန်း၃၀ရှိရမယ်လို့ဟောပိုင်ဆိုင်မှုပေးထားတယ်များဆိုဒီပိုင်ဆိုင်မှုကတွေ့တာဖို့မဟုတ်ဘူးဘဝမှာအသက်ရှိဖို့အတွက်ထောက်ကူဖြစ်ဖို့ပဲခွင့်ပြုတာနောက်တစ်ခါကျောင်းလို့ပါလို့ဆိုတာလဲအဆ
ดาริยากัมสายุติอะรสุติไสยเนี่ยมาเปลี่ยนပြီးတော့ချုပ်တယ်လို့ဒီလိုအဘိဓမ္မာသဘောအရအခုလိုကัมစာယုတ်တွေရဲ့ဖြစ်စဉ်တစ်ခုဘုန်းကြီးတို့တွေလေ့လာသိရှိမှတ်သားပြီးတော့ကိုယ်ဘဝအကြောင်းအရာကိုသိအောင်အတိညာဏ်ဖွင့်ပြတိုးတက်လာအောင်
Joseph Atom Nanyapa Segundari.